တန်းတင်ရွာတောကျုံအောင်ညာမှာတည်ထောင်လာပြီးတော့လမ်းမှန်ဆက်တဲ့အရာသွားလာရန်ခက်ခဲ့တဲ့အင်ဂျီ30နီးပါးခန့်သာရှိတဲ့ရွာသိမ်းရွာငယ်လေးတစ်ယောက်ဖြစ်ပြီးကျွမ်းနဲ့ခလလန်တောင်ကုန်းထိပ်မှာဇေဒီတစုရှိတယ်အဲ့ဒီဇေဒီကိုတန်းတင်ဇေဒီလို့သာအလိုတကူခေါ်ကြတယ်အဲ့ဒီဇေဒီကချီဟောင်းဇေဒီတော်တစုဖြစ်ပေမဲ့ဘယ်ခေတ်ကာလအချိန်ကစတင်တီထောက်ကိုယ်ပွေတယ်ဆိုတာကြောက်စာအမှတ်သားတွေလုံးဝမရှိဘူးဒါပေမဲ့ချီဟောင်းဇေဒီတစုဆိုတာတော့ကျင်းသေးတယ်လမ်းပန်းဆက်သွေးကြောင့်တန်းတင်ရွာငယ်လေးကအမြဲတစေခြောက်ကပ်ပြီးတော့အိတ်ဆိတ်နေတယ်ဒါပေမဲ့နှစ်ဆင်စိတ်ကားတိုက်မိတဲ့ကာလတစ်ခုတော့ရှိတယ်အဲ့ချိန်ကတကူးကာလရောက်တိုင်းပုံမှန်ကျင်းပါလိရှိတယ်တန်းတင်စိတ်ဒီဖျားပွဲကြောင့်ပဲဖြစ်တယ်တန်းတင်ဖျားပွဲစိတ်ကားခြင်းကြောင့်ကတကူးလာဖျားပွဲကာလမှာတက်တော်ကိုမျိုးတောက်ပါခြင်းကြောင့်ဖုံးမြလို့တဲ့အနေနဲ့ရဲကအဲပရိသတ်တွေနဲ့အထူးစိတ်ကားနေတာဖျားပွဲကာလတွင်မှာဖျားပွဲလာပရိသတ်တွေကနေထိုင်ရင်အနေငယ်ခက်ခဲရှိပေမဲ့စားရတောင်ရွတ်အတွက်ပူပင်ကြမလို့ဘူးအနေနာရွာတွေကစေတနာတရားတရားထက်တန်သွားလူရှင်တွေကလာရောက်သမျှအဲ့တွေကိုမနဲ့ညမပြတ်ပြွေးမှုနေတယ်ပတ်စံမတက်နိုင်သူတွေကလည်းမိမိတို့လူအားနဲ့ထင်းရှားရေခတ်ချက်ပြုတ်ပေးခြင်းတက်အားသာလောက်ပါဝင်ကိုတူယူတယ်ဖျားပွက်လာပရိသတ်တွေကိုထမင်းကျွမွေးကိုတူယူခြင်းသူအများပြားအလူရှင်တွေများပြားတော့တာကြောင့်မင်းနိုင်ပြီးတော့အလူရှင်ရွေးချယ်ရတာကလည်းနှစ်ဆင်နှစ်တိုင်းပဲဒါကချစ်စရာကောင်းတဲ့မြန်မာလူမျိုးတွေရဲ့ဓလေ့စိတ်ထဲကတစ်ခုဖြစ်တယ်ဖျားပွဲကာလမှာနမကျော်ဇက်အဖွဲ့တွေယုံသိမ့်ပြတ်တာကတစ်မျိုးအလကားပလာကားပြတဲ့ပေါ်ရီနဲ့တဖို့ဆက်စင်ကြီးတွေ၃နှစ်စဉ်တိဆောက်ထားတယ်အရင်တုန်းကမောင်မိုက်၆ကလို့တရေတောင်၆မီလို့ထင်ရတယ်ဖျားပွဲကျင်းပရာကိုမင်းကြီးကဖျားပွဲကာလမှာဈေးဆိုင်တန်တွေစားတောက်ဆိုင်တွေအမျိုးမျိုးသောဆိုင်ငယ်တွေအစီရှိနေပြီးတော့စိတ်မီးရောင်တထိုင်နဲ့ဖျားပွဲကာလ၃ရက်တွင်မှာဖျားကွင်းတောင်ချေဖျားကွင်းမှာစီကားတိုက်မိုက်နေပါတယ်မင်းခေါင်တယောက်တန်းတင်ဖျားပွဲကာလနေပြီဖြစ်တာကြောင့်တမိုးတွင်လုံးကြောင်ထဲမှာထိုးထည့်ထားတဲ့မျက်လည်းတက်တာလေးကိုတင်းစစ်ထားကနေထောက်လာတယ်ဒီတနောက်မြက်လိုက်ပြရမှာအုံပြုတဲ့ပစ္စည်းတစ်ခုချင်းစီကိုသေချာကယူတဲ့ဆိုင်ဟိုတိုက်စေကြော်တယ်။ဖျားပွက်တွေမှာမင်းကောင်မြက်လိုက်ပတ်တာလေးရှိတယ်။မင်းကောင်နေတဲ့ရွာမှာတန်းတင်ဖျားနဲ့ခြေချင်းလျှောက်လာပါကအနာအကန်လျှောက်မယ်။အဲ့ဒီခေါ်ဝင်လောက်မှာရှိတဲ့ရွာလေးတွေကမင်းကောင်မှာအဖေမရှိတော့ဘူး။သူ့ရဲ့ညီငယ်ငါးနှစ်သားအရွယ်ကဖခင်ဆုံးမသွားတာအခုဆိုညီငယ်လေးကအသက်10နှစ်တင်ပြီးပြီမင်းကောင်ဖခင်ကဒီနေသားတယောက်မဟုတ်ပဲနဲ့နေလဲမျက်လက်ဆရာတယောက်ဖြစ်တယ်နေမကျော်တန်းတင်ဖျားပွဲမျက်လက်လာပြရင်နဲ့မိခင်ဖြစ်သူနဲ့အကြောင်းပါပြီးတော့ဇာတုံးလောက်ရောင်ပါဒီရွာလေးမှာပဲတောင်းတနေတာမင်းကောင်ဖခင်ဖြစ်သူကနေပေါင်းစုံရောက်ဘူးတလို့ပညာပေါင်းစုံနဲ့တက်မြောက်တယ်လို့ဆိုရမယ်မျက်လက်ပြတ်တာချင်းပညာရဲ့ပါဝင်ပေယောကကုချင်းဆုံးချွတ်ချင်းတွေလည်းအကျွမ်းသူတယောက်ဖြစ်တယ်။မျက်လဲပညာရဲ့မှာလဲစိတ်ငှားစွာကျွမ်းကျင်သူဖြစ်ပြီးနယ်လဲပြသနေတဲ့မျက်လဲဆရာဖြစ်ပြီးပညာဆုံးပြီးတော့တချို့မျက်လဲပြောက်ွက်တွေကထူးဆန်းတဲ့ပြောက်ွက်တွေရှိတယ်။ဖခင်ဆုံးမချိန်မှာမင်းကောင်တက25နှစ်ရွယ်ရှိပြီးဖြစ်တာကြောင့်ဖခင်ဖြစ်သူအမွေအနေဖြစ်နေမျက်လဲပညာစိတ်ဉာဏ်ပညာတွေဖခင်ကသင်ပြပေးမှုကြောင့်တက်မြောက်ခဲ့တယ်။ဖခင်ဆုံးပါသွားပြီးတော့မိသားစုစီဝါရေးကိုအကိုကြီးအဖရာဆိုသလိုရှာလာခဲ့တယ်။မင်းကောင်ကအိမ်မအေးချရှိပြီးတော့မိသားစုပေါ်တည်တက်တဲ့တာတယောက်ဖြစ်တယ်။မိခင်ဖြစ်သူနဲ့ညီငယ်လေးတို့ကိုလေယာဉ်လုပ်ငန်းလုပ်ကင်ရင်းနဲ့ရှာဖွေကြည့်မှုတယ်။မိသားစုမျက်နှာမငယ်အောင်စူးစမ်းရုန်းကန်ရတယ်။သူ့ဘဝကိုလည်းမိခင်နဲ့လူမမဲ့ညီငယ်လေးတို့အေးဆက်မြုပ်နှံထားသူဖြစ်ပြီးအရေးရှိရှိချောမွားခံရတဲ့မျက်နှာအလုတ်ကြံလုတ်ဖက်များလို့ကြည့်တဲ့ခန္ဓာကိုနေဘူးနဲ့ညောင်းနဲ့ကိုပြူဝေမဲ့ကြီးနီအောင်တန်းနေတဲ့သားရည်နဲ့မင်းကောင်တယောက်ရွာကမင်းကလေးတွေရဲ့သဘောကျနှစ်သက်ခြင်းကိုလည်းခံရတယ်။ဒါပေမဲ့သူ့အနေနဲ့အသက်အရွယ်ထောင်နေတဲ့မိခင်ကိုလူမမဲ့ညီငယ်လေးမျက်နှာကိုထောက်ချိန်ပြီးတော့အိမ်လုံးမပြုတ်ပဲနေလာခဲ့တာ။အခုသူ့အသက်30နှစ်ပြည့်လို့လူပြိုကြီးစင်းဝင်
အွေရောက်လာပြီ။တာကြီးထမင်းကြက်ပြီနော်ထမင်းစားရအောင်။ရုပ်ဆရာရှိတာနောက်မှလုပ်တော့။ရဲလေးပစ္စည်းတွေပို့တိုက်စေကြရင်လည်းအတွေ့ရင်ကျော်မှမျောနေတဲ့မင်းကောင်သူ့မိခင်ထမင်းစားလှမ်းခေါ်တော့မှအတွေ့အစားပြတ်သွားတယ်။ဟုတ်ကဲ့မေဒါနဲ့ညီငယ်လေးမင်းတော်ကတမနဲ့လုံးမတွေ့ပါလား။ဘယ်လိုရောက်နေလဲ။မိုးလင်းကထွက်သွားတာအခုတည်းပြန်မလာသေးဘူးလေ။ဒီကောင်လေးကတတော့ကိုအဆမတာစားချိန်မသိတောက်ချိန်မသိနဲ့ခလေးပဲမေယာသူလဲဆော့လို့ကောင်းတော့မယ်အခုကလွန်နေလို့ပြောရမယ်နေရတာစားချိန်တော့မလာလို့လေဟောပြောရင်းဆိုရင်လာပြီကိုတော်ချောကမင်းကောင်ဝေးပြီးကြစွတ်ကြအဟောင်းမှာညီဖြစ်သူမင်းအောင်တို့ဒူးထီရောက်အောင်ရှေ့လျားနေတာကြောင့်အကုန်းစားနှစ်ဖက်ကိုကြိုးထုံးမိတူတာတဲ့အယောင်လွန်းလင်းပေါင်းမိလို့တည်းဝေးပြီးမင်းတဲ့နွားလေးရုပ်လေးကိုကျိုးနဲ့ဆွဲပြီးတော့ပြန်လာတဲ့မင်းအောင်ကိုခြံဘောပေါ်မှာတွေ့ရတယ်။ဖိုက်စားတယ်အမေ၊ထမင်းစားမေ။အော်၊သွားချင်းရသွားပြီးအခုဖိုက်စားမှအေးပြန်လာရလား။ဟမ်။ထမင်းမရှိတော့ဘူး။အိုးဆေးပြီးတော့မှောက်ထားပြီ။မင်းအောင်ကမိခင်စကားကိုစပ်ပြဲမျက်နှာလှုပ်ပြီးပြောင်းပြတယ်။ပြီးတဲ့နောက်အိမ်ပေါ်ပြေးတက်ပြီးတော့မိဘကြောင့်လည်းပြေးဝင်ကအိုးခေါပကံတွေကိုလှန်တော့ကြည့်တယ်။တိသာပဲအမေလိမ်မန်းသားကိုဒါမျိုးလာနိုင်လို့ပဲရမှာလေ။အော်အေးဒီကောင်လေးလက်မစိချင်မစိနဲ့ဦးရီကန်နေတယ်။ညီဖြစ်သူနဲ့အမေဖြစ်သူဖြစ်ပြတာကိုကြည့်ပြီးမင်းကောင်သဘောကျသွားနဲ့တဟဟအော်ရင်မိတယ်။ထမင်းဝိုင်းလေးမှာစားတော့နေကနေမင်းတော်တယောက်ခါတိုင်းနဲ့မတူဖူးစက်တဲ့စကားကိုဆိုလာတယ်။အမေသားတဲ့ငယ်ချင်းအောင်လာလို့ရနိုင်လို့ရှင်ပြူကြတော့မလို့တဲ့သူတို့အဖေတွေဒီနေ့ပဲဟောင်းချောင်းကိုလိုက်ပို့ပြီးတော့သားလေးရှင်ပြုတ်ခြင်းနဲ့အမေသားကိုလည်းရှင်ပြုတ်ပေးပါလားမင်းတော်စကားကြားလိုက်ချိန်မင်းကောင်တယောက်ပါစက်တဲ့ရောက်နေတဲ့မင်းလောက်ကိုရောင်ရောင်ဝါဝါဟောဝါပဲမြို့ချလိုက်မိရာသမင်းနေတော့လေမိခင်ဖြစ်သူကိုလှမ်းကြည့်ရာစားမဲ့ကျန်နေတဲ့သမင်းလောက်ကိုအကန့်တွင်းကိုပြန်ထိန်နေမျက်နှာညှိုးသွားတာကိုစိတ်မကောင်းစွာနဲ့မင်းကောင်တွေ့လိုက်ရတယ်မိခင်ကစကားမပြောပဲခဏညင်နေရကနေမင်းအောင်ကိုပြုံးပြပြီးတော့အေးပါတာလေးတားလဲမကြခင်ပြူရမှာပါအဲ့ဒီချိန်ကျရင်မင်းအကိုကြီးနဲ့အမေကိုတိုင်းရွာကျောင်းကဆရာတော်စီကိုတော့အပ်ပြီမယ်နော်တကယ်တော့မေအမေတကယ်ပြောတာနော်တားကိုလိမ်မပြောရဘူးလိမ်ပြောတဲ့သူကငရေကြီးတက်တယ်လို့အမေပြောထားတယ်ခလေးပြီသူဖြစ်ချင်ရရှောက်ပြောနေတဲ့မင်းအောင်စကားတွေကြောင့်မိခင်ဖြစ်သူမျက်ရည်တွေစွတ်တက်လာတိုင်းအကြောက်မင်းတော်တိပက်ခတ်ပြီးတော့ထိနေရတယ်။ဒါကတော့မင်းကောင်တရားစိတ်မကောင်းစွာပြင်တွေ့လိုက်ရတယ်။ပြီးပါသားလေးအမေမလိမ်ပါဘူးကွယ်။အမေဖြစ်အောင်လုပ်ပြီးမှာပါ။အေးဒါမှတို့မေကွာ။ဖူကောင်တွေကိုလည်းသားလည်းရှင်ပြတော့မယ်ကြောင့်တော့ကြောရမယ်။မိခင်ဖြစ်သူကထမင်းဝိုင်းကလည်းအရင်ဆုံးထားတော့သွားတယ်။မင်းကောင်လည်းထမင်းစားခြင်းစိတ်မရှိတော့ဘူး။ရင်ထဲကနေစုံနေတယ်လို့ခံစားနေရတယ်။သူတို့ကဖခင်ရှိတော်မူလို့ရှင်ပြူလိုက်ရပါမယ်။အခုညီငယ်လေးလည်းမဒီနေ့ဒီနေ့နဲ့အထမမြောက်ဘူး။အခုနေ့စပါပေါ်ချိန်ရှင်ပြူရမ်းမှန်မှန်ထားပါမယ်။မိုးရင်းမှာမိခင်မကြမ်းပါလို့စပါတို့ချီကကုရတာကြောင့်အိမ်စားရုံမျိုးထောင်တော့တာစပါချမ်းရှိတယ်။မင်းကောင်တယောက်အမင်းစပွိုင်းကနေထွက်လာရင်အယောင်တည့်ရပင်ကြီးပေးကိုပြမဆွေးပေါ်လေးတစ်လေးကိုထိုင်ပွားရင်းနဲ့ပတ်စံဘလို့ရှာမယ်ဆိုတာတွေးနေမိတယ်။ဒါပေမဲ့ပတ်စံရဖို့ရလန်လောက်ကိုင်းစဉ်းစားတော့မရဘူး။အခုချိန်မိခင်ဖြစ်သူကလည်းသားတွေကိုရမှာတချုံချုံနဲ့ငိုနေမယ်ဆိုတာမင်းကောင်သိတယ်။သားရဲ့လိုရင်းဆန္ဒမဖြစ်နိုင်တဲ့မိခင်တယောက်ကတောကအဆိုင်ငယ်ကြီးကဒူးရဲကြီးမာတယ်ဆိုတာသူသိတယ်။ဒါပေမဲ့မိခင်ကိုနှစ်သိပ်ပေးခြင်းမမဲ့နှစ်သိပ်ပေးစရာစကားမင်းကောင်မစဉ်းစားထားအောင်ရှိနေတယ်။မနေ့ပြန်ဆိုရင်တော့တန်းတင်ပြပွဲစတင်မနေ့မင်းကောင်တယောက်ဖခင်ထံကတင်ကြားထားတဲ့မျက်လက်ပြက်ွက်တွေကိုအသေးအတန်လေ့ကျင့်နေတယ်။တနေ့တခါဖျားပွဲမှာပြက်ွက်ကောင်းလေးတွေပြသရင်ပရိသတ်အာယုံကိုဖန်ဆမ်းမယ်လို့မင်းကောင်စိတ်ကူးရင်းနေ။တန်းတင်ဖျားပွဲကြီးကစီကားတိုက်မိတ်ဆောင်နဲ့ကျင်းပနေပြီ။ဝင်းဒီခေါင်မြေကွက်လက်ကြီးကအခုတော့စားတော့ဆိုင်တွေဈေးဆိုင်တန်းတွေကျဟာကွင်းတွေဆက်စင်ကြီးနဲ့တူ
အနေနဲ့ရရဲ့ကလှဲနေတဲ့သူရဲ့မော်တော်ဘူးနဲ့တမျိုးလာရောက်ကြတဲ့ဖျားဘူးခီးသွားတဲ့ငယ်ကွင်းလုံးပြေးတက်ပြတ်မှကြာစီကနေတယ်ကျော်တော်ချက်ပြုတ်ရွာကထွက်ပေါ်လာတဲ့နန်းတွေအမွေးတိုင်းနန်းတွေရေနှင်းစီမိကော့ကထွက်လာတဲ့ရေနှင်းမိုင်းနန်းတွေလက်ပပီလီတွေပြင်ဆင်ချက်တာတဲ့အမွေးနဲ့သာရေတွေနဲ့အနန်းပေါင်းစုံကလည်းကြိုက်လိုက်ပြီးတော့ဝေးပြန်နေတယ်မိခေါင်တယောက်သူ့ညီမင်းအောင်သူ့ညီကိုနှစ်ယောက်ကဖျားပွဲတော်ကိုရောက်လာတယ်မိခေါင်ကဖျားပွဲလာကြည့်ခြင်းမဟုတ်ပဲသူရဲ့မျက်လိုက်ပညာပြသရန်အဓိကဦးတည်ချက်နဲ့ရောက်လာတာညီမြစ်သူမင်းအောင်ကိုဖျားပွဲလိုက်ရပူဇော်လို့ကြည်ကြတာကြောင့်သူ့ကိုမခေါ်ရင်အုံကမိခင်ကိုတော်တိုက်နေမိခင်ဖြစ်သူကမင်းခေါင်ပါနေတာကြောင့်ညီဖြစ်သူကိုပါလိုက်ပါခွင့်ပြုလိုက်တယ်လူစုမကွဲစေရန်မင်းအောင်ကိုအယူဆရန်စကားကိုမတော်ခင်ကြည်ကြည်မှကြတယ်မိခင်ဖြစ်သူကမင်းအောင်ကိုအသက်ကြီးမှရတဲ့ပြင်ဟာတဆိုးလေးမလို့အချစ်ပိုလေမင်းအောင်ကမိခင်ရဲ့အသက်ကြောင့်တယောက်ပဲမင်းခေါင်တယောက်လင်းကားလုပ်ငန်းတခြားသောလူတွေနဲ့အိမ်မှာရှိနေတော့မိခင်ဖြစ်သူကမင်းအောင်လေးသာအဖို့ပြုရတယ်မင်းအောင်အကူလက်ကိုမလွတ်နဲ့တော့လူတအားများတယ်လူကွဲသွားရင်ရှာဖို့မလဲဘူးဟုတ်ကဲ့အဝေးစားတစ်တွေဝစ်ပြီးမင်းခေါင်လက်ကိုခြင်ထားတဲ့မင်းအောင်ကအယောင်သွေးစုံနေတဲ့လူအုပ်ချာထဲမှာမင်းကွင်းဆန်းနေကိုငေးပြီးတော့မင်းခေါင်နောက်ကိုလိုက်နေတယ်မင်းခေါင်ကပွေးစိတဲ့လူအုပ်ကြီးကိုတိုးဝှေ့ရှောက်ရှာရင်းနဲ့စင်မီးရောင်တစ်ထည်နဲ့တက်ပေသွားရှိနေတဲ့ဇေဒီရှိရာကိုဖျားပွဲတော်ညီငယ်ကိုလက်ဆွဲပြီးတက်လာတယ်ပွဲတော်ကလာမလို့ဖျားတောင်မှာဖျားပုသူလူပရိသတ်တွေနဲ့စီကားနေတယ်ယူဆောင်တဲ့စင်မီးကွက်အမွေးနဲ့သားတွေကိုမင်းနောက်ကဇေဒီမှာပြန်ညီပူဇော်ပြီးတော့ဖျားရှင်မင်းတော်ကနေပြန်ဆင်းလာတယ်။ပြီးတဲ့နောက်ပွေးစည်းတဲ့အဆုံဘက်မှာလွတ်နေတဲ့နေရာတစ်ခုမှာသူယူဆောင်လာတဲ့လက်ဆွဲအိတ်တွေကမိုးကစားကိုမြေပြင်မှာခင်းနေ။ရွာကနေတခါလေးယူလာတဲ့အုံပွဲငပြောပွဲကိုပွေးစည်းကိုမလေးခင်အနတ်ထားရဆိုင်ကနေတွားယူပြီးတော့အဲ့ဒီဆိုင်ကထိုင်ကုန်ကတခုပါတပါးလေးငှားလာတယ်။ထိုင်ကုန်ပေါ်မှာကရဝတ်တင်ပြီးတော့ဖျောင်းနိုင်ကြီး၃နိုင်စီတန်းထုံးပြီးအမွှေးနဲ့တာနိုင်တွေထုံးလို့မီးရဲမမီးရတဲ့အဆောင်လျှောက်တွေထံဖွင့်တော်နေရေနံစီထိုက်ရတဲ့မီးရည်ကိုမိစာပြင်ပြီးမျက်လက်ပွဲစားတင်ရန်ပစ္စည်းတွေထုတ်ယူပြီးတော့လိန်ခွန်းတချန်တီကလူအာယုံတွေကိုဆွဲခေါ်တယ်လက်လက်မျက်လက်စိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့လက်လက်မျက်လက်ပြောက်ွက်တွေကိုကြည့်ရှုအားပေးကြဖို့ဖိတ်ခေါ်အပ်ပါတယ်အဖြူအောင်အင်ကြီးလက်ရှိအနက်ရောင်ပစုပ်ကိုဝတ်ဆင်ထားတဲ့ချောမောခံကြတဲ့လူငယ်တစ်ယောက်ကခလေးတစ်ယောက်နဲ့အလိုအရာရောင်းချမလဲ။ဘာလို့မလဲစိတ်ဝင်စား။အစည်းတစားအကဲခက်နေကြသူတွေမင်းခေါင်ရဲ့ဖိတ်ခေါ်ကြောကြတဲ့ကြားမှာမျက်လေးပြမိသူဖြစ်ကြောင်းသိရတယ်။အစပထမလူတယောက်ပြီးတော့နှစ်ယောက်အိုက်ကရင်တစားတစားမင်းခေါင်ဒီမှာလူတစ်ဖြူနဲ့ဝါမီတော့အစင်းစကားတစင်လာနဲ့လူငယ်ပေမဲ့မျက်လေးပြောက်ွက်အစင်မြင့်နဲ့မင်းခေါင်ဒီမှာလူတွေဝိုင်းလာတယ်။မင်းခေါင်ကတာမဲမျက်လက်စရာတွေပြတ်သားလိရှိတဲ့လက်ကိုဝီယံပြီးခုပ်ပြီးလေးတစ်ကောင်သူ့လက်ပေါ်ရောက်လာခြင်းခုပ်ပြီးလေးကိုခြေထောက်ကကန်ဆွဲဖြစ်ရာနှက်ကောင်ဖြစ်သွားခြင်းဝီဆက်ကိုတရက်ကိုအစိမ့်စိမ့်မှမှာလုံးချွေဆွဲဖြစ်ပြီးတော့အပင်ဖြစ်နေကအကောင်မကတိရှိခြင်းကျူတချောင်းကိုအဝင်းနဲ့အုပ်ထားလို့ပြန်ဖို့ချိန်မှာအပြင်ခွန့်နေတဲ့မွေဟောက်ကြီးတစ်ကောင်ဖြစ်နေတယ်နောက်တစ်ချိန်အဝင်းနဲ့အုပ်တဲ့အခါကျိုးပြန်ဖြစ်နေတယ်ရှိရှုတဲ့ပရိသတ်ထံကလက်စုပ်တစ်ခွန်းတောင်းယူပြီးတော့အဝေးကိုလွန်ပြစ်တယ်အဲ့လဲဆိုကတခြားသူတယောက်အိတ်ကကသွားယူခြင်းအဲ့ဒီပြောက်ွက်တွေနဲ့တခြားပြောက်ွက်တွေကိုလည်းစကားတပြောဟန်မှုရပိုင်နိုင်စွာနဲ့ပြတ်သားနေတယ်ပရိသတ်တွေကလည်းဟင်းငနေဟာကနေမင်းကောင်ပြောက်ွက်တွေကိုစိတ်ဝင်စားရှိကြတယ်လို့လက်ခုပ်တန်တစ်ပေါင်းပေါင်းနဲ့ကြည့်ရှုသူနဲ့မျက်လက်ဆရာကြအသာကျသွားတယ်မင်းအောင်ကတော့အကိုဖြစ်သူကိုကြည့်တယ်အကိုဖြစ်သူလှုပ်ပြနေတယ်မြက်လေးပြက်ွက်တွေကိုလူတွေသဘောကျပြီးလက်ခုပ်တီးနေခြင်းကိုသဘောအကျကြီးကျပြီးတော့ပရိသတ်နေသူသူလည်းလက်ခုပ်တီးအားပေးတယ်။သူ့ကိုမြက်လေးပြက်ွက်ကိုအခုမှကြည့်ပြရအကိုဖြစ်သူပေါ်အထင်ကြီးလေးစားနေတယ်။မြက်လေးပြက်ဟာရှေ့ချထားတဲ့ဖလားတွင်မှာပရိသတ်တွေချီးမြှင့်ထားတဲ့စုချင်းငွေတော်လေးရနိုင်ပြီဖြစ်တယ်လို့ညကလည်းဖြည်းဖြည်းနှက်လာတယ်။ညတနိုင်ထိုးလောက်မှာမင်းကောင်တယောက်ပရိသတ်တွေကိုတောင်းပန်ပြန်လှုပ်ရင်းနဲ့နောက်နေ့ဒီမှာဆက်လက်ပြီးပြသမယ့်ကြောင့်အရေးပါပြီးတော့
မျက်လက်ဝဲကိုတိတ်လိုက်တယ်။မင်းလောင်တယောက်မျက်လက်ပစ္စည်းတွေကိုတင်းဆက်ပြီးတော့မင်းလောင်ကိုခေါ်ပြီးကိုယ်စီတွင်းမှာအစာပြေမုန်းတွေဝယ်စားကြရင်နဲ့အဲ့ချိန်မှာဖျားရင်မင်းကလွတ်နေတဲ့ထောင်လေးမှာဝင်ခွေတယ်။မင်းလောင်ကခါတိုင်းအခုချိန်၃နှစ်အောင်အိပ်ပြီးဖြစ်ပေမဲ့အခုတော့မအိပ်ဘူး။အကိုကြီးကျိုးကဘယ်လိုမျိုးဖြစ်သွားတာလဲ။ဟင်။ပြီးတော့နောက်လေးငှက်တကောင်ကဘယ်လိုအကိုကြီးစီရောက်လာတာလဲ။ပြီးတော့တကောင်ကနေနှစ်ကောင်လုံးဖြစ်သွားသေးတယ်။မအိပ်ချင်သေးဘူးလားကြီးလေးရ။အကိုကြီးအိပ်ချင်နေပြီ။မအိပ်ပါနဲ့အကိုကြီး။ကြီးလေးသိချင်တော့ပြောပြပါ။မင်းကောင်ကသူမဖြစ်တာကြောင့်အိမ်မှာမဟုတ်တဲ့ညီငယ်အကြောင်းသိလို့ပြုံးလိုက်မိတယ်။အဲ့ဒါကအကူကြီးကဂါထာတွေရုပ်ပြီးတော့မန်းမို့လိုက်တာ။ဟာမိုက်တယ်နော်။ညီလေးကိုရောအဲ့ဒီဂါထာသင်ပေးပါလား။ညီလေးလည်းတက်ချင်နေသင်ပြီးနော်။အဲ့ဒါကအခုသင်လို့မရဘူးညီလေး။အကူကြီးရွယ်လောက်ရောက်မှညီလေးသင်လို့ရပါ။အဲ့ဒါဆိုရင်တော့ကြောက်အောင်ပါပဲ။အကူကြီးရွယ်တော့အခုရောက်ချင်နေပြီ။အကူကြီးရွယ်ရောက်ရင်တော့တကယ်သင်ပြီးနော်။အေးပါအကိုကြီးထက်တော်အောင်လို့သင်ပေးမယ်ဟုတ်လားနင်းနေပြီအဲ့တော့သူညီရွယ်နဲ့ဒီပညာသဘောတရားတွေကိုရှင်းပြလို့နားမလည်နိုင်ရကြောင်းအေးစလေမင်းကောင်ပြေးလိုက်တယ်မင်းတော်ကသူသိလျာသိပြီမလို့အကိုပြေးသူမင်းကောင်မိမချက်ချင်းပဲအိပ်ပြတ်သွားတယ်ဖျားပွဲ၃ရက်တွင်မှာမင်းကောင်အိမ်ကိုမလာရန်အမေကိုမှားခဲ့ပြီးသားမလို့ဒီနေ့ပိုင်းနေမှာသူမြန်လေးပြဝဲကိုဆက်လိုက်ပြတာလာအခုဆိုရင်ပတ်စံအတော့ကိုရောက်နေပြီတစ်ဆင်စကားတစ်ဆင်နာနဲ့မင်းကောင်တယောက်ဖျားပွက်လာပရိသတ်တွေကြာမြန်လေးဆရာကောင်းကျော်လေးဖြစ်လာတယ်ဒီနေ့ကဖျားပွက်နောက်ဆုံးရက်ထဲရောက်လာတဲ့ဖျားပူခီးသွားဧည့်သည်တွေနဲ့နောက်ဆုံးနေမလို့လူကပေါ်ပြီးတော့စိတ်ကောင်းနေတယ်မင်းကောင်တယောက်နေ့လယ်ပိုင်းသူခါတိုင်းမြန်လေးပြနေရနေရာအရေးကောင်းရတဲ့တပိကြီးအောင်ပါမြဲလေးပြောက်ွက်တွေကိုပြတာနေတယ်ဒီနေ့ပိုင်းရောက်လာပြီမလို့ညာဘိုင်းကနောက်တစ်ခေါက်ပြတာမယ်ကြောင်းပြောပြီးတော့လူအုပ်ခွဲဖို့ပြင်နေတော့တောက်တော့ပြန်ဝစ်စင်လာတဲ့လူကြီးနှစ်ယောက်ဘင်းကောင်ရှိကိုရောက်လာတယ်လူကြီးနှစ်ယောက်ပုံစံကြီးုံနဲ့ကြီးရတဲ့လူချမ်းသာတွေဆိုတာပေါ်လွင်နေတယ်ဒီမောင်ကြီးလေးပြသွားတဲ့ပြောက်ွက်တွေကအရန်ကောင်းတာပဲလူငယ်ပေမဲ့ပညာရဲ့ကမငယ်ဘူးတကယ်တော့လေအဲ့တို့နှစ်ယောက်ထဲကခါဝါဝလူကြီးကစတင်ပြီးတော့ပြောလိုက်တယ်။ဟုတ်ကဲ့ကျေးဇူးပါဦးလေ။ဒီလောက်လည်းမဟုတ်ဘူး။လိမ့်လာသင်ယူစေပါ။လူအချက်တွေရှိပါသေးတယ်။ဒေကလာမဟုတ်ရမှာလေကွာ။မောင်ရင်လေးရဲ့အကွက်တွေကအရင်အစင်မြင်တယ်။ဦးကမျက်လေဝါဒနာရှင်တယောက်မှုတည်တယ်။နောက်ပြီးတော့ဦးခန့်ငယ်ကကြည့်ဘူးတဲ့မျက်လေဆရာတယောက်ပြောက်ွက်တွေနဲ့မောင်ရင်လေးပြသွားတာကတတ်တယ်ပဲ။အရန်တော်တဲ့မျက်လေဆရာတယောက်ပဲ။ဒါနဲ့မောင်ရင်လေးကရောဒီပညာလေးဘယ်ကနေသင်ထားတာလဲကျွန်တော်ဖေဖေမဆုံးခင်သင်ပေးခဲ့တဲ့ပညာလေးပါကဲကိုထင်ကျော်ပြန်ညာရအောင်ဗျာခမားပြောပြောနေတဲ့ပညာရမရှိပါဘူးဗျာသူ့ဝေးကအဖို့ဖြစ်သူပြောစကားကြောင့်ခပ်ဝဝလူကြီးမျက်နှာဒေါသနဲ့နေရသွားတယ်ဒီမှာကိုအောင်တော့ကျုပ်ကိုလူလိန်လို့ထင်တာကျုပ်အမုန်းဆုံးပဲကျုပ်ကိုယ်တိုင်ကိုကြဆန်းသက်ပြီးမှယုံငယ်တဲ့ကောင်ပါဗျခမမျက်စိနဲ့မမြင်ရတာမရှိဘူးမယုံဘူးဆိုတဲ့စကားမပြောနဲ့ဟင်ဟင်လူတယောက်ကိုအတတ်မရောက်တော့ပြီးအတတ်ပြန်သွင်းတဲ့ပညာလောကကြီးမှာမရှိပါဘူးဗျဖြစ်လည်းမဖြစ်နိုင်ဘူးရှိတယ်ရှိတယ်ဗျကျုပ်လက်တွေ့ကြုံမြင်ခဲ့တာနောက်ရောက်လာတဲ့လူကြီးနှစ်ယောက်ကတငယ်ချင်းဖြစ်ရန်တို့ပြီးတော့အစုံတရားတော့အကြောင်းအရာရှိမရှိစကားနဲ့ငင်းခုန်နေလို့အခြေတင်ဖြစ်နေကြတယ်အဲလူကြီးတွေပြောတဲ့စကားကိုမင်းကောင်တယောက်ရင်းနှီးကြောင်းဝင်သူဖြစ်တာကြောင့်စကားဝိုင်းကိုဝင်ပါလိုက်တယ်။ဦးရုံပြောနေတဲ့အကြောင်းကဝိညာဉ်ပြောက်တက်ထင်းနေ။မင်းကောင်တစုံတစဝင်ပြောတဲ့စကားကြောင့်ခပ်ဝိုင်းလူကြီးမျက်နှာအယံကိုအံ့ဩကြီးဖြစ်ပြီးဝမ်းသာသွားဟန်တွေ့ရတယ်။သူ့ဘက်ကစစ်ကိုရောက်လာရတာကြောင့်အားတက်တယောက်နဲ့အဲ့ဒီပညာကိုမောင်းရင်လေးသိတယ်ဟုတ်လား။အဲ့ရင်ဒီလူကိုတစ်ချက်ပြလိုက်ဆက်မှာကွာ။ဦးခင်ငယ်ကမြန်လေးဆရာကြီးတယောက်ပြတာကြည့်မှုတယ်အရှင်လည်းလည်းတည်သွားပြီးတော့အသက်ပြင်ရှင်းအောင်လုပ်တာဟာဝိညာဉ်ဖြောက်တယ်ဟုတ်လားမောင်ကြီးလေးဟုတ်ပါတယ်ဒါပေမဲ့ကျွန်တော်မပြပါရစေနဲ့ဦးအရန်ကိုအနေရများတဲ့ပြောက်ွက်တစ်ခုဖြစ်တာကြောင့်မဟုတ်ပါ
ဖြစ်နိုင်ပြပိစက်မှမောင်ကြီးလေးဒီတယောက်ကအဲ့ဒီအကြောင်းပြောတိုင်းကျုပ်ကိုလောင်နေတာကြာပြီမောင်ကြီးလေးကျုပ်သူ့ကိုလက်တွေ့ပြပြီးသူ့ကိုလက်စားချင်ရင်တော့ပါလောက်ပါမောင်ကြီးမဖြစ်နိုင်လို့ပါဦးလေးအခုကလေဦးလို့စကားကြာလို့ရှိမရှိဆိုတာဝင်ပြောရုံပါတန်မိုးဖြစ်တယ်လို့မထင်သေးခြင်းမို့ကွာတကယ်လို့မောင်ကြီးလေးတာအဲ့ဒီပြောက်ကောက်ကိုပြပေးနိုင်ရင်ဒီငွေအကုန်လုံးကိုမောင်ကြီးလေးယူလိုက်ပါလူကြီးပြောစကားနဲ့တူသူ့ဘေးလွယ်အတွင်းကငွေဆက်ကိုထက်လက်ကြီးဆွဲထုတ်ပြီးတော့မင်းကောင်မျက်လည်ပြအားချထားတဲ့ဖလာကြီးတွင်းကိုထက်လိုက်တယ်။သူယုံကြည်မှုအတွက်ငွေဘလောက်ကောင်ကောင်အေးမဆိုင်တဲ့လူမင်းကောင်တယောက်ငွေဆက်ကိုထက်လက်ကြီးကိုကြည့်ပြီးတော့နင်းတက်သွားတယ်။သူ့ရဲ့တသက်မှာအခုလိုငွေမျိုးကိုပိုင်ဆိုင်ဖို့ဆိုတာအယံကိုဝေးတယ်။မင်းအောင်မြင်မှုဘူး။ဒီငွေကသူ့အပိုင်ပြရန်အတွက်ပြောက်ကတကူတာပြဖို့လိုတယ်။ဟာကင်ပြောတဲ့စကားတွေကိုမင်းကောင်နားထဲမှာကြားအောင်လာတယ်။ဝိညာဉ်ဖြောက်အတက်ပညာစတင်ကလေးကမှားထားတဲ့စကားတခုရှိတယ်။အရိပညာကဝိညာဉ်လောကနဲ့ဆိုင်တဲ့ပညာရဲ့ဖြစ်လို့အန္တရာယ်အများများတယ်။တကယ်လို့လူတယောက်ကိုဝိညာဉ်နဲ့ကိုယ်ခန္ဓာအချိန်တစ်ခုထိတာခွဲထားလို့ရပြီးတတ်မှတ်ထားတဲ့အချိန်ကိုယ်အတွင်းကိုပြန်မသွင်းနိုင်မှာကဝိညာဉ်ခန္ဓာအတွင်းကိုပြန်ဝင်နိုင်ပဲအသက်ဆုံးရှုံးသွားတဲ့ကြေး။အားကြောင့်ပညာနုနေတဲ့အတွက်အပြတဲ့ညောင်းသတိပေးစကားဆိုခဲ့တယ်။မင်းခေါင်ကသူ့ရှိကငွေထက်လိုက်ကိုကြည့်ပြီးမျက်လုံးကမခွာနိုင်ဖြစ်သွားတယ်။အခုလိုခွင့်ရမျိုးနောက်တစ်ကြိမ်ပြန်ရဖို့ဆိုတာမလွယ်နိုင်ဘူး။မသိခင်ညီလေးကိုရှင်ပြုတ်ပေးသွားခြင်းနဲ့မိခင်ဖြစ်သူကြောင့်လည်းခေါင်းလေးကိုတီးယူဖို့ရောက်လာပြန်တယ်။အသက်နဲ့လက်ထက်ရတဲ့အလောင်းစားမျိုးမို့လို့စိုးရင်စိတ်ကလည်းရှင်းနေပြန်တယ်။ပြပါပြုအဲ့ဒီပြောက်ွက်ဆန်တစ်ခါမှမမြင်ဘူးသေးဘူးမြင်လက်ဆရာလေးဘာတွေတွေးနေတာလဲပတ်ဆန်လာပေးတာညင်းလို့ရလားအဲ့ဒီပြောက်ွက်မျိုးကိုပြပေးပါပရိသတ်တွေကလည်းလူစုခွဲနေရကနေတယောက်စကားတယောက်နာနေလူစုလူဝတ်ကြီးဖြစ်ပြန်လဲပြင်းနေလာတယ်ဝင်းခေါင်ကိုဝင်းညင်တို့ပြောက်ွက်ပြပေးရန်တယောက်တော့ဝိုင်းဝန်းပြီးတော့တောင်းဆုံနေကြတယ်ဝင်းခေါင်ကပြားတယ်မပြားတယ်ဆိုတဲ့စိတ်နှစ်ခုလွန်ဆွဲနေရအရိပောက်ကကိုပြသရန်ဆုံးပြချက်ကိုခိုင်မာစွာချလိုက်တယ်ကျွန်တော်အဲ့ဒီပြောက်ကကိုပြပါမယ်အချိန်တိုင်းတာတစ်ခုပြတာနဲ့ဝိညာဉ်ပြန်ထရမှာမလို့သိအကြကြီးလူသေးလို့နေခိုင်းလို့မရဘူးဒါကိုတော့နားလည်ပြပါရပါတယ်ကွာအသက်ရှိမရှိဒီကောင်းကိုသေချာစင်ခိုင်းမယ်အဲ့ဒါဆိုရပြီမင်းတတ်မှတ်ချိန်မကျော်စေရဘူးမင်းကောင်တယောက်တက်တာတွင်ကလိုအပ်တဲ့ပစ္စည်းတွေထုတ်ရင်ညီယိုလှမ်းကြည့်တယ်အဲ့ဒီပြောက်ကွက်ကိုတခြားသူတွေလိပ်ပြတွင်းမဲ့ရေမလို့ဘသူမှလိုရင်မှမဟုတ်ဘူးတခြားသူတွေကိုရွေးစရာအခွင့်အရေးမင်းကောင်အတွက်မရှိတာကြောင့်အခြေရုံကြီးပြည်သူကိုဝင်းညင်အလွင့်ခံရမှသူဖြစ်မှန်ယူရဆန်စွာရွေးချက်လိုက်တယ်ကိုကြီးကိုယုံပါညီလေးမင်းဘာမှမဖြစ်စေဘူးမင်းနောက်ကသူတို့ပြောတဲ့စကားတွေကိုနားမလဲညလက်ပြက်ရရောင်မွေအောက်မှာပွေးစီကမင်းကောင်ဝယ်ပြီးထားတဲ့ရုပ်လေးတွေနဲ့ပြောရှင်သာစောင့်နေတယ်။မင်းကောင်ကသူ့ညီနာကိုတွားပြီးတော့မင်းနောင်ကောင်ကစပင်းလေးကိုလက်နဲ့ဖောက်ဖောက်လေးတတ်တင်ပေးတယ်။ညီလေးဒီတခါအကိုကြီးမျက်လှပြမလို့ညီလေးပါမလား။ပုံမှန်လူတွေကညီလေးကိုပါအကိုကြီးနဲ့တူမျက်လှပြစေချင်လို့တဲ့။ဗျာညီလေးပါရမယ်ဟုတ်လား။ပါချင်တာဘောကိုကြီးရာအပြင်မဲ့ညီလေးမှမျက်လှမပြတတ်တာ။အကိုကြီးရှိနေတာပဲကွာ။အကိုကြီးတင်ပေးမယ်။အကိုကြီးတို့အတူတူမျက်လှတော်ပြကြမယ်မင်းနောက်တယောက်မျက်လှပြပွဲမှာသူပါရမယ်ဆိုတာကြောင့်ဝမ်းသာနေပြီမဲ့ကိုတိုင်ကိုကြမျက်လှပြရမယ်ဆိုတဲ့အခါသူ့အကိုစကားကြောင့်အခုချိန်လူတွေဝိုင်းကြည့်နေမှုကိုချက်ယုံတဲ့အမူအရာနဲ့ရှိနေတယ်။ဒါညီလေးဒီမှာအိပ်ပြီးမျက်လုံးမိတာမျက်လုံးလုံးဝမဖွင့်ရဘူးနော်အကိုကြီးပြောတာကိုသေချာနားထောင်ကြားလားဟုတ်ကဲ့ကိုကြီးပရိသတ်ကမိခုရှင်နဲ့နှိမ့်လိုက်တယ်လို့ငြိမ်သက်တိတ်ဆိတ်စွာနဲ့မင်းကောင်ပါဆက်လုံလဲဆိုတာစိတ်ဝင်တစားနဲ့စောင့်ကြည့်နေကြတယ်။မင်းကောင်ကတော့မင်းကြီးနေတဲ့ကရော့ဝဲကိုအမွေးတံဖြောင်းနိုင်တဲ့တွေလဲလေထွန်းကြီးတယ်။ညီဖြစ်သူကိုပိတ်ဖြူဝေခင်းထားတဲ့မြေပြင်ပေါ်မှာပက်လက်လှေးစီပြီးတော့ရေမက်ပေါ်လက်ကိုရှက်တာကမျက်လုံးနဲ့ပိတ်ခိုင်းထားလိုက်တယ်။မင်းကောင်ကခွက်ကလေးတစ်ခုအတွင်းမှာစိတ်မှုန်အင်းငယ်ဖြန့်ထည့်ပြီးမရှုတယ်။ပြီးတော့ညီကြီးလေးလှဲနေတဲ့ညီဖြစ်သူနှာဝါးနှာကိုတိတ်ပြီးထွက်လာတဲ့မိကုံမေးကိုရှုခိုင်းတယ်။အဲ့နောက်မန်းနန်းတဲ့ပုဂ္ဂိုလ်ပါဇက်လှုပ်ယုံ
地图什么别有设备，你别都两百七马里马，血氧气就来这边进来的，比如旁边不远那个白家干米罗，你爱吃汤嘛？只能他的，我养就里弄啥个，旁边不离我带来的，比如碰那个背来的，比如没空啊，不是个有什么我们别设备，旁边不离我干米罗，起码呢只能他的就呢。潘勇太干的第二时间披露的，没看那个干他的潘勇不灵啊！就里呢，都人个亲妈妈只能他的就搞位个，可能让老搞位去的。没看楼上这里个，哪一位你不敢见面多钱嘛？骗你说在心里的人个披露的高楼，当天多的。没看啊，哎个客家妈呗，潘不灵碰我背来的，过年过年留言，要我后面多位，给。乌鲁尼亚外地个拉维山大坝，修养就离过了，没提米塞波段，土块子里塌在些呢。哎，刘经理个，没闹闹过多个味道。那看我奶奶离开进来，那搞外地上进来，也没哪个那套呢，山大你家的。乌镇教授都个，我那阿爷面那呢，拜年做表面了，都等个经我记得。刘来昂达。哪个路里路靠山忙过？好这边，他们表中啊，人我没用的不，来对就买用啊的，你讲你对那边，给乌鲁，乌鲁里三大大金那人，别个看他陪吧，就弄路里亚森林内，我人变太阳嘛木吧，如今你要实在三大比，金那亚来卡，门口啊，潘不林朋友变破米，我人搞疙瘩蛮红的些。天门没他的皮包的狗皮拉的，偷走的在那住哈，你爱皮多钱嘛呢？潘彪嘛多少钱弄他的，我养就里边多的，好不能输来等啊。没看我转哪嘛，你当你包哥多的路加了呀的，没看的呀，谁不管护的，兄弟没得多的路，所以这对爱的上得的路看啥比了，起码改名，那么改名皮多的。俺闹些宝贝，没讲天朝大的为人物，都天朝木偶干的闹些贝，还都来钱没？没讲的呀。兄弟的家他，前来迎俺的，不一得把个面拿木的。今朝老公闹些都掉心里话的，今朝当我妈的，钱没大，今朝你的为人钱没变么太难言，今朝你的在双休伢里没，大家变老贝话了，今朝当我妈的。不认得的单位，第二包送人的路，门口人来嘛，收银这里呢，不让送你的。这种脑袋靠特别倒霉嘛的，这种别人心不好乎，这个路别人山里来收银，这种想不吧的，别路不吧，钱啊比着忙不路，别路不吧倒霉嘛的。不算路进路的收银嘞，这种是个不算工有端的嘛的，这种人家来也无人哦，别路不吧，门口没人加味了。不理得不过我有味道，今年倒霉呢，阿妹妹，养来多的今年叫，你今年的不理得疼啊，今年土产没啦，钱别别，没看土到他家人呢，地产说，你眼皮都让我拍平我吃嘞，你理解？没，阿估计我困了吧？没估计，没我估计得来没味瓜，阿有的要论你眼皮都让我拍平了，我恨我有你的。门口我这边，面来不少人，谁在那留几把碗？碗几那家来留？什么刚说的人等你的？出生的江阳的家，人家都来几多瑞？这是啥面来的？门口啊，有欧几来嘛新的味？门口啊，你别多转，别去等个就这么样。我叫你阿干的，没得些来的。面有呢，苏省的人面龙啊，你也可太没了。没有啊，你按这趟呢，通趟你的。今朝我个表面变牛，这边让下辈家吧，那边牛吧，啊，对面弟弟这边，没讲屁股在哪里留几个，没讲自个送哪里，这边的天马呗。背带个要加几条，他来他妈西点个表面多个，那边牛的屁股里面抓可比，变样哪里？那表面也来个，没讲啊，那表面我多年前嘛，边都晒皮。那表面我我养阿姐呢，有几个，将就的啥个都你陪陪，起码你嘛起的，哎
ိုင်နာကာရာတဘုတ်ကိုတီးတူရွဆိုပြီးတော့သပြောမင်းကိုဓာနဲ့အားကုန်ပန်းချလိုက်တယ်ပရမတန်ကဘုံဆိုတဲ့တန်နဲ့တူသပြောမင်းအဖျားကမိဘကိုလဲပြုံတဲ့ဖြစ်ပြီးဒုတိယတန်ကရဲကြီးနေတဲ့လူအုပ်တွင်ကဒုတိယရုပ်ကျိုးပြက်လဲကြတဲ့တန်အားလုံးမဲ့အခုလဲကြသေးသွားသူကကျွန်တော်ညီကိုတတ်သူပဲဟာဟေးဖျားဖျားပူကောင်လေးကိုတတ်တာဘယ်သူပါလဲ။ဘင်းကောင်စကားဆုံးမှာမတူညီတဲ့အာမေရိကန်တွေလူအုပ်ချားတွေကထွက်လာတယ်။လူအုပ်တွင်းမှာလဲချနေသူထံအားလုံးအကြည့်ရောက်ကုန်တယ်။လဲချသေးဆုံးနေသူကအဖေါ်တို့တယောက်ဖြစ်ပြီးထူးဆန်းတာကလဲဘင်းကနေသူတစ်စင်းနေဖက်ကသေဆုံးနေခြင်းပဲ။ဟင်ဒါငါတို့ရွာကဆုံးမကြီးတော်များတာပဲဘလို့ဖြစ်တာလဲ။အေးပြီးတာကောင်းနေကလေးကိုတတ်တဲ့အပေလာမယ့်ဟာမကြီးသူမှန်သိရင်ပူကောင်လေးမတတ်ခင်တင်းကုန်ကအရင်တတ်ပြီမလူစိမ့်မရှိတဲ့ဟာမကြီးအားလုံးသောမျက်လက်ကြီးပရိသတ်တွေသုံးမကြီးဆိုသူကိုဝိုင်းကြည့်ပြီးတော့တယောက်တစ်မျိုးဖြစ်တည်ပြီးတော့ဆဲဆုပ်ကျိမ်းမောင်းနေကြတယ်ပေးဆုံးသွားတဲ့တော်မြတ်တာကဒီနေ့တဝိုင်းမှာဆနှစ်ကျိုးကဝေသုံးမကြီးဖြစ်မကောင်တဲ့နဲ့ကြောဆောင်နေသူဖြစ်တယ်ဒီငယ်လောင်းကိုပွေပြီးမင်းကောင်တယောက်လူအုပ်ကြတွေကနေအေးစိတ်သာထွက်လာတယ်။ပြည်လိပစ္စည်းတွေသက်ဆန်တွေကဒီတိုင်းပဲကျင်းနေကြတယ်။ဝင်းလူဆက်ဆက်နေအောင်မှာလေးပင်နဲ့လောင်းတလောင်းကိုပူချီကသွားနေတဲ့တူတယောက်အယူတယောက်လုံးငိုလိုက်ရေလိုက်တတ်မရှိတဲ့လောင်းကိုစကားပြောလိုက်နန်းရှုပ်လိုက်နဲ့သူပြောတဲ့စကားတွေကအမေကငါဘလို့ပြောရမှလဲညီလေးငါတို့ပြန်လာကိုအမေစောင့်နေတယ်မင်းကိုဘသူတက်လိုက်တာလဲမင်းရင်ကောအကူကြီးဘလို့ပြေးရမှလဲအဘိမေအကိုကြီးဖြေပါမယ်ကွာဒီလေးအခုလိုအပြစ်မရှိပဲတည်ရတာအကိုကြီးရဲ့လောဘကြောင့်ပဲဒီလေးကိုတခြားလူတတ်တာမဟုတ်ဘူးဟိုဒီကမင်းချစ်တဲ့အကိုကြီးတတ်တာခွန့်လို့ပါဒီလေးရအကိုကြီးလိုအကိုမျိုးကခွန့်လို့မနဲ့မထိုက်တနာမလို့ခွန့်မလို့ပါနဲ့ကွာခွန့်မလို့ပါနဲ့ဒီလေးဒီလုံးကြီးကအနောက်ကောရကျွန်းကိုငှို့ရှူပြောက်ကွယ်သွားပြီမလို့အမောင်တို့ကချင်းနေဝင်ရောက်လာတယ်အခါတည်းရန်ရွေးချယ်စရာမရှိပဲအဖြစ်မနေရွေးချယ်လိုက်ရတဲ့ရွေးချယ်မှုတွေကမှားရင်သွားရင်ဘဝနဲ့ရင်းမိပေးရတဲ့ပိုကရောကြီးကရှိနေတတ်ပါတယ်ဒီမာရီမေကျွန်တော်တင်ဆက်ပေးခဲ့တဲ့ပရရောဂဆလံပြီးဆုံးပါပြီနောက်ထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမော်ပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့မော် channel ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရရောဂဆလံတွေကိုတင်ဆက်ပေးသွားတာမှာပဲဖြစ်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရလောကဇလံကတော့စာရေးသူနောင်ယိုစီတရဲ့ဟောဝင်နေတဲ့ကိုရင်စိုးတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။မြို့ဝကျွန်မဒေသရဲ့ညနေဆောင်အချိန်ချောင်းဦးရွာနယ်ဘေးကချောင်းစီမှာကလေးငယ်တစ်တိုင်ပျော်ရွှင်စွာနဲ့ရေကူးခိုင်ကစားနေကြတယ်။ချောင်းကဒီရေအဝင်ထွက်ရှိတဲ့ချောင်းမလို့ဒီကတော့တော့တကြီးဖြစ်နေတယ်။ဒါပေမဲ့ကလေးတွေကတော့ချောင်းရီမှာပျော်ရွှင်စွာနဲ့ရေကူးတိုင်းကိုကကစားနေကြတယ်။ကိုရင်တီတာကိုရင်ကိုမေးပြီးတော့မပုံနဲ့တော့ကလေးငယ်တစ်ယောက်ကအသက်12နှစ်အရွယ်ဂရုံးပြုံနဲ့ကလေးတစ်ယောက်ကိုလက်ညှိုးဖို့ပြောတယ်။အမှန်တော့အဲ့ဒီဂရုံးလေးကကိုရင်ငယ်တစ်ပါးဖြစ်ပြီးချောင်းရွာကျောင်းမှာဘုန်းကြီးကသမီးဘာတွေမရှိတော့ဘူးမလို့တင်းနေတကြီးကနေခေါ်ယူကအမွေစားအမွေခံဖြစ်နေမွေစားထားသူဖြစ်တယ်အခုတော့အဲ့ဒီကိုရင်ငယ်ကရွာထဲကကလေးတွေနဲ့တူချောင်းထဲမှာရေကိုရင်နဲ့တူတူပုံနဲ့ကစားပြီးတင်ငန်းနေခပန်းကျိုးတွေအားလုံးကိုကဘာထက်ကမျက်ကင်းစက်မှာချုပ်ပုံထားတယ်ဟာဒါဆိုငါကခွေးဥကြီးပါဟုတ်လားအရင်ဆုံးအမိခံရသူကခွေးဥဖြစ်ရပြီးတော့ကိုရင်တိတကလိုက်ဖမ်းသူဖြစ်ကြတယ်လိုက်ဖမ်းသူဖြစ်ရတာမလွင်လာတဲ့တော့လေကိုရင်တိတောက်ခင်ဗျစိတ်ထက်ကအတော့ကိုမကြည်မချမ်းဖြစ်မိတယ်။ဒါပေမဲ့ကိုရင်တိတောက်ကံကောင်းစွာနဲ့လိုက်သူလည်းကနေခဏတွေ့မှကြွက်ခဲ့တယ်။ဒီဒီခါတော့ငါ့ကိုမမိစေရဘူး။ကိုရင်တိတောက်တရားခံပြင်းစိတ်နဲ့ကြုံဝတ်လိုက်ပြီးတော့ရေလေးကိုစင်ကပုံမှုနေရာရှာတယ်။ကန်နေဘေးကဒိုက်ပုံလေးကိုတွေ့ရတဲ့အတွက်အဲ့ဒီအောက်စီမှာဝင်ပုံမှုကိုရင်တိတောက်စဉ်းစားလိုက်ပြီးတော့အဲ့ပုံကိုပြေးကလူဝင်မလုံးဆောင်နဲ့အာ
လှမ်းလိုက်တဲ့လက်ရည်လက်ညှိုးနဲ့လက်ကလေးဝါးစုံရစီကမိစားတဲ့အထုတ်ခံရတယ်လို့ဥကနေပြတ်သွားတာမို့လို့ကိုရင်တိတာအွန်လိုင်းမိနေ။ဒါပေမဲ့လည်းအလွယ်တကူပဲငါတာမမဟုတ်စိုးတကူနဲ့ထိုးမိတာလို့ထင်မိတာ။တကယ်တော့သူ့ကိုတိုက်ပုံမှာခွင်နေတဲ့ပင်လယ်ကျမွေတကောင်ကကြိုက်သွားခြင်းပဲ။မကြခင်မှာကိုရင်တိတာကောင်တွေမှမူးတယ်လို့ပတ်တယ်လို့ဖြစ်လာပြီးတော့လုံကြည်ကြည်ဖြစ်လာတယ်။ခဏတွေးမှာမျက်လုံးတွေကပြင်းစင်လာတယ်။ဟာပုံမှန်ကွာကိုရင်တိတာကိုမိပြီအားလုံးမိပြီရေထဲကတက်လာတဲ့ကိုရင်တိတာကိုမြင်တာမို့လို့လိုက်ဖမ်းသူလှည့်ကြတဲ့ခင်းငယ်ကဟောလိုက်တယ်တော်ပြီငါမစော့တော့ဘူးခလေးငယ်တွေကိုကိုရင်တိတာကခပ်ပြက်ပြောပြီးတော့သူ့တင်ကလေးထားစီကိုသွားကအားလုံးကိုပြောင်းဝတ်တယ်ခပန်းကျိုးကိုတော့မဝဲပဲနဲ့ထောင်းထဲစီကိုလှုပ်ပြီးသူ့ကစားဖော်တွေကိုနှုတ်မဆက်တော့ပဲနဲ့ကြောင်ပစီကိုလှက်ထက်သွားတယ်အညာကကျောင်းတိုက်စီမှာကိုရင်ကျောင်းသားတွေဖျားဝတ်တဖို့ပြင်ဆင်နေကြချင်းအာငါဘိုက်ရမ်းတော့လာပြီကုဒီကိုပြေးအောင်ပဲကိုရင်တိတကကုဒီကိုကျောင်းပြပြီးထွက်သွားတာဖျားဝတ်တလို့ပြီးဆုံးချိန်မှာကိုရင်တိတပြန်ရောက်လာတယ်ညတကောင်ရဲ့ချိန်ဘုံကလွန်းဆိုတဲ့စွန်းစားဆောင်ပစီကဖပလာနေတန်ဟာဒီကြောင်လေးတော့လုံးပြန်ပြီကွာစုံသားတောင်စောင့်နေတဲ့ဦးစင်းလေးကထားကြည့်တယ်စပွဲဝိုင်းထက်စီကစုံအောင်ဆောင်မှာကြမ်းမြင့်ကိုပြောကြနေပြီးတော့အထက်ကစုံရနေကလေးလေးကဟင်းကြံနေလို့မရှိတော့ဘူးအားလုံးပျောက်တလင်းခါနေပြီဒီတစ်ခေါက်ကြောင်ကတော့တော့ကိုစားကြည့်တာပဲအေးမနေ့ကျရင်အာယုံဆုံးဖို့အတွက်ဘာမှမကြံတော့ဘူးမနေ့ကျမှပဲစောစောထပြီးအာယုံဆုံးချက်တော့မယ်ဖြစ်မဲ့ကိုမသိတဲ့အတွက်ဦးစင်းလေးကစိတ်ပြက်လက်ပြက်နဲ့ခဏီပြောလိုက်ကဲဟဲ့ကိုရင်တွေကိုရင်တွေကိုရင်တိတာမတွေ့ပါလားဆုံးခံကြောဖို့အတွက်အားလုံးပြင်ဆင်နေကြချင်းကိုရင်တိတာကပြောင်းနေတယ်ဒီကိုရင်ပဲရောက်နေလေအိမ်မောင်းနေသလားသွားကြည့်ကြစမ်းမအောင်တောင်းသားတယောက်ကကျောင်းဝတ်ကိုပြစ်တဲ့သွားတယ်တောင်းကြတဲ့ကအဲ့ဒီကျောင်းသားပြန်ဆင်လာတယ်ကိုရင်တိတာဖျားနေတယ်ဖျား။ဟေးဟုတ်လား။အေးပါဖျား။ဆောင်းကြီးချုပ်ပြီးတော့အကက်ကက်နဲ့တုံနေပါတယ်ဖျား။အေးဒီကိုရင်တော့မနေ့ကချောင်းထဲကိုသွားပြီးရေဆော့လာပြန်ပြီထင်တယ်။ကဲကဲထားလိုက်တော့ဆုံးခံနောက်ကျနေပြီ။ကိုရင်တိတာစာတပ်ပြရာကြီးကိုခေါ်ခဲ့လိုက်တော့ပြီးရင်သွားကြမယ်။အပြန်ကြားမှာသူ့အတက်ဆွေးဝေးပြီးတော့အဲ့ရမယ်။အေးပါဖျား။အားလုံးဆုံးခံတော့ကြတော့ဆောင်ချောင်းမီးကွေးနေတဲ့ကိုရင်တိတာထားလာတယ်။ပြီးတော့အကြောင်းလုံးကိုပတ်ပြီးစားစရာရှာတယ်။တွေ့ရင်တော့တွေ့တဲ့ရာကိုအကုန်စားတော့ဖြစ်တယ်။အဲ့နောက်အဲ့ရာစီကိုပြန်ပြီးတော့သူမဟုတ်တယ်လို့ဟန်မပြက်ပဲပြန်ပြီးတော့နေတယ်။ညကမှောင်မဲပြီးတိတ်ဆိတ်နေတယ်။ညပိုင်းတွေတော့စွန်းသားဆောင်စီကဟင်းနဲ့ဟင်းချက်စရာတွေပျောက်ပျောက်နေတာစွန်းသားဆောင်ကဦးစင်းလေးကပြောတာတယ်။နေရာပြောင်းထားပေမဲ့မရပဲနဲ့ပြောင်းနေတော့ပဲ။အားကြောင့်ကပ္ပိယကြီးကအကောင်ပလောင်ကိုးစားခြင်းထက်လူကိုးစားတာဖြစ်လိမ့်မယ်လို့တွေးမိကနှစ်ဦးသားတန်ပြီးတော့ဒီညမှာတခုတ်ကိုစောင့်ထားမှုအတွက်ဆုံးဆန့်ထဲတဲ့တိုင်ငယ်ကြီးတွေရဲ့နောက်မှာအုံအောင်နေတယ်။ဆုံးဆန့်ထဲတဲ့တိုင်ငယ်ကြီးကသုံးလုံးကန်ရှိရာအနောက်စီမှာလူပုံးခုံဖို့အတွက်နေရာလုံးလို့ရနိုင်တယ်။ညကတကောင်ကြောခဲ့ပြီးအဲ့ဒီချိန်မှာဦးစင်းလေးကငါမီးနေရာတိုင်ငယ်ကိုမိကအိပ်ပျော်သွားတယ်ပပိယာကြီးကတော့မအိပ်ဖဲနဲ့ဆွဲကောင်းကောင်းနဲ့ဆက်ပြီးစောင့်နေတာအဲ့ဒီအချိန်မှာပဲတရှက်ရှက်နဲ့ကျောင်းပတ်စီကခြေတန်တချို့ကထပ်ပေါ်လာတယ်ပပိယာကြီးတယောက်အသာလေးနားဆွနေတယ်မကြခင်မှာစုံစားဆောင်တကားကိုဖွင့်တန်ကြားလိုက်ရပြီးဖဲကိုတစုံတရာဝင်လာတယ်အဲ့လူကစုံစားဆောင်အတွင်းအိုဒီလန်တော့ရှာဝေးတယ်ဟာဒါဒါကိုရင်တီးတာပဲကပ္ပိယကြီးကအမောင်လေးကသူ့ရဲ့ဟန်ပန်ကိုကြည့်ပြီးစိတ်ထဲကရွတ်တယ်။ပြီးတဲ့နောက်ထားပြီးဖန်စီရဲ့ဟန်ပင်လိုက်တော့ကျွတ်ကျွတ်ဆိုတဲ့အိတ်ကိုဆွဲဖြတ်တဲ့တူသစုံတစ်ခုကိုကိုရင်တီတာကအာသာပြင်းပြင်းနဲ့ဝါးစားနေတာမလို့ဟာကပ္ပိယကြီးအံ့အားသင့်ပြီးတော့ပြန်ပြီးငြိမ်နေမိတယ်။ပြီးတော့အချင်းလေးကိုဆက်ပြီးစောင့်ကြည့်ဖို့အတွက်ဆုံးဖြတ်လိုက်တယ်
ကိုရင်တီတာကအမောင်ထဲမှာသူစားလို့တဲ့ຢာတွေကိုငန်းမရရှာဖွေစားတော့တယ်သူစားတော့လို့ဘွားသွားချိန်မှာတော့ကိုရင်တီတာတယောက်စုံစားဆောင်တွင်းကိုမျက်ထောင်လေးကြီးနဲ့တစ်ချက်ဝေဝဲကြည့်ပြီးလက်ထွက်သွားတယ်တပိယကြီးကပုံကွက်နေရာကထွက်သွားပြီးတော့ကြီးချိန်မှာတော့ကျမ်းပြန်တက်စီမှာငချောက်အစိမ်းပိုင်းစားနေတယ်အသာဆောင်ရင်ကအစီစက်တွေကိုကျမ်းပြန်ထပ်မတွေ့လိုက်ရတယ်ပုဂ္ဂိုလ်ရင်ဝတာဟင်းပကငါဖက်ပေးတန်းရွာတွေကလှူရင်ဒီကူမှာစုံစားနေနေသူနဲ့အလန်းပေါဝေးတဲ့ဝတာပကံကိုတောင်းဟုတ်တယ်ကိုရင်တိတာအတန်ကပြောကြည့်တပီးကစုံတူစားတဲ့ကိုရင်ရဲ့အားလုံးကိုရင်တိတာကိုလှမ်းကြည့်တယ်ကိုရင်ရဲ့မျက်လုံးတွေကလူကြောင်ကြောင်နဲ့ဝတာပကံကလွယ်ပြီးတော့တခြားဘာကိုမှမမြင်နဲ့ဟန်ဖြစ်ကိုရင်ဘာဖြစ်နေတာလဲသတိထားမိတဲ့တစ်ဖက်ကစွန်းစားနေတဲ့ဆရာတော်ကလမ်းမေးလိုက်တယ်။ကိုရင်တီတာကသူ့ရဲ့လက်ကိုအသာပြန်ရုပ်ရင်းနဲ့အတတီပဲ။ကိုရင်တပါကဘာမှမဖြစ်ပါဘူးခင်ဗျာ။အဲ့ချိန်မှာနဘေးမှာရှိတဲ့လူရှင်က"ဩ၊ကိုရင်နေစွန်းဝိုင်းကြတော့ဝတာစွန်းဟင်းကတပွဲတည်းထက်ထားကြတယ်။ကိုရင်တို့တို့ကတပီတော့ထပ်ပြစ်ပြီးမယ်။အလူရှင်ကပြောပြောဆိုဆိုနဲ့ဝတာဟင်းနောက်ထပ်တစ်ပတ်ကရုပ်ပြီးတော့ကိုရင်ဝန်စီကိုလာတယ်။"ဒီကိုပေးကိုရင်တိတာကအတန်ခပ်ပြက်နဲ့ဟင်းပကံကိုသူ့စီတောင်းတယ်ပြီးတော့အဲ့ဒီပကံတစ်ချက်လုံးကဟင်းနေကိုသူ့ပြောက်တဲ့သားစားတယ်မြင်ရသူအားလုံးကကိုရင်တိတာကိုကြည့်ပြီးတော့ပါဇက်အဟောင်းသားဖြစ်နေကြတယ်ကျောင်းနိုင်ဘုန်းကြီးကတော့ကိုရင်တိတာကိုကြည့်ပြီးတော့ရှက်လုံးတော့ကြောင့်မျက်စိမျက်နှာပြတ်နေတယ်နေနောက်တစ်ခါဒါမျိုးလုပ်အောင်မလားဖြန်းဖြန်းဆိုတဲ့တနေတူကျောင်းစီပြန်ရောက်လာတော့ကိုရင်တိတာကကျောင်းနိုင်ကြီးကိုဒေါသတကြီးနဲ့ကြည့်တယ်။ကျောင်းနိုင်ကြီးကအိုင်ကိုပတ်ခိုင်းပြီးတော့ကြိမ်လုံးသာကျွေးနေတာ။ဟဲ့ကောင်ပြန်ဖြေလေငါမေးတာပြန်ဖြေ။ကျောင်းနိုင်ကြီးဒေါသများကိုကိုရင်တိတာဘာမှပြန်မဖြေ။အိုင်ကိုကြိတ်ပြီးတော့မျက်ထောင်ကြီးနဲ့ကြည့်တယ်။မဖြေလေကျောင်းနိုင်ပုံကြီးကဒေါသထွက်လေဒေါသကြောင့်ပို့ပြီးတော့ရိုက်လေကြိမ်လုံးတော်တစ်ချောင်းကျိုးသွားတယ်အဲ့တော့ကပ္ပိယကြီးကတစုံတရာကိုသတိထားလိုက်ပြီးတော့နားကိုရောက်လာတယ်။ဘုန်းကြီးဖေ။တော်သိမ့်ပါကြီးဖေ။ဒီကောင်တော်တော်ကိုမွေးရကြုံနဲ့တက်ကောင်ပဲ။တော်တော်ဆုံးမရခတ်တယ်။ဆရာတော်ကကိုရင်တိတာကိုစက်မရိုက်တော့ဘူး။ကိုရင်တို့ကိုရင်တိတာကိုခေါ်သွားပါတော့။ကပ္ပိယကြီးကကျောင်းနိုင်ကြီးရဲ့ခြင်းတွေကိုကြည့်ပြီးအနာကကိုရင်တွေကိုပြောလိုက်တယ်။ကိုရင်တွေကကိုရင်တိတာကိုခေါ်ပြီးထွက်သွားတယ်။ကျောင်းသားရဲ့လေကားစီရောက်တော့ကိုရင်တိတာကသူ့ကိုဖိမထားတဲ့ကိုရင်လက်စီကယုံထွက်တယ်။ငါအကြောင်းလားမသိပဲနဲ့ဒါလုပ်နေတာ။အကြောင်းလုံးကိုကလနာတိုက်အောင်ငါလုပ်ပြမယ်။ဟာ။မြေထောင်နေကြီးနဲ့အန်ကျစ်ပြီးအတန်အောကြီးနဲ့ပြောတဲ့ကိုရင်တိတာကြောင့်ကျန်တဲ့ကိုရင်နေအနာကိုတော့မကန့်ဝန်းတော့ဘူး။ဖြစ်နိုင်ပါမလားကပ္ပိယကြီး။ကျောင်းနိုင်ကြီးကတပိယကြီးကိုမြို့ကြီးနိုင်ငံနဲ့ပြန်မိတယ်။တပိတော့ဒီလင်းကားရက်ကမှာမြားပတ်စုံစုံစားဆောင်ပကဟင်းတွေပျောက်ပျောက်နေလို့စောင်းကြည့်ခဲ့တာ။ရခဲ့ပါပြီဖေ။ကိုရင်တိတာလောက်တာဖြစ်ကြအောင်မြင်ခဲ့ရတယ်ဖေ။အဲ့နောက်ပိုင်းလဲဆက်ပြီးသတိထားကြည့်နေခဲ့တာ။အခုဆိုသေချာတော့ရှိနေပြီဖေ။တကယ်လို့အရှင်ဖေမယုံဘူးဆိုရင်တော့ဒီညားကိုတကုတ်ကုတ်နဲ့စံတက်ကြည့်နိုင်ပါ रे ဖေ။အေးခုံကြီးနေနေကတော့ဒါမျိုးကိုငငယ်ကတခါတော့ကြုံခဲ့ဘူးတယ်။ဒါပေမဲ့ဒါကလည်းခုံကြီးရဲ့အပေါ်မှာဖြစ်ခဲ့တာ။အဲ့တုန်းကခုံကြီးကဆက်ငယ်ဆိုတော့ဖိပြက်တွေကိုသိပြီးတော့မှတ်မိတော့ဘူး။အေးမဖေ။ဒီညာဟုတ်မဟုတ်သိကြအောင်လို့စုံစမ်းကြည့်ဖို့အတွက်တပြီတော့စဉ်းစဉ်လိုက်ပါမယ်ဖေ။အေးကွယ်ကပိယကြီးကဒီနေ့ဆောင်ပိုင်းလောက်မှာရွာတွေကအမေသားစိမ့်တပိတ်သားကိုဝယ်ယူပြီးတော့ကျောင်းစီကိုဝင်လာတယ်။ပြီးတော့အဲ့ဒီအမေသားတွေကိုစိုးစားဆောင်မစီကိုယူသွားတာကိုတွေ့လိုက်ရတယ်။အမေသားတွေကျောင်းဝိုင်းထဲကိုရောက်တာနဲ့ဘေးမကောင်းဆိုပြီးဆောင်ကောင်းမှုချုံနေတဲ့ကိုရင်တီတာကရုတ်တရက်နဲ့ကောင်းတရှုံရှုံနဲ့အေးရကထလာတယ်။အာကုံမလန့်မကန်းကနေမပြီးမသာအကဲခတ်နေတဲ့ကျောင်းနိုင်ဘုံကြီးကမြင်လိုက်ပြီ။အေးဟုတ်နေလောက်ပြီ။ကျောင်းနိုင်ကြီးရဲ့စိတ်ကလည်းရိုလိုက်တယ်။
တိတ်ဆိတ်နေတဲ့ညကာလမှာကျောင်းတက်ကြီးရဲ့စွမ်းသောဆောင်ထက်စီမှာကျောင်းနိုင်ဖုန်ကြီးနဲ့တူကပ္ပိယကြီးနဲ့တခြားဦးစင်း၄၅ပါးတို့တဆုံတရာကိုတိတ်ဆိတ်လေးပုံအောင်ဆောင်လာနေကြတယ်။အဲ့ချိန်မှာကပ္ပိယကြီးကကိုရင်တိတာဖောက်ဝင်နေတာသိကြပြီလို့သူ့ရဲ့မွေးစားအဖေကျောင်းနိုင်ကြီးကိုပြပီးတာနဲ့အဆက်ထဲမှာပုတ်ထုတ်ဖို့ပြင်ဆင်နေ။ကပ္ပိယကြီးကလောကုတ္တရာဘက်မှာစာပေကျန်ကန်တွေလေးလာလိုက်စားသူဖြစ်ရာညာဦးပိုင်းကလေးကသီလာခံယူစောက်တည်ပြီးတခါကကျောင်းကိုလာတဲ့ခိုခဲ့မှုနဲ့ဆရာတူပေးခဲ့မှုနဲ့အင်းတစ်ချက်ကိုပြချပြီးတော့ရေစိမ့်ပြီးတောက်ထားတယ်။ကျွေးဆိုတဲ့တန်တူကိုရင်နေချင်းဆက်ရပေးမကျောင်းနေကြီးစီကကကားဖုန်နဲ့တန်ပြီးတော့တချက်ချက်နဲ့စုံစားဆောင်ပတ်စီကိုလှမ်းလာတဲ့ခြေတန်းခြေတန်းကြောင့်ဆောင်ဆိုင်နေကြသူတွေအိုးမျက်နှာတူကြည့်မိကြတယ်။စုံစားဆောင်တကားဖွင့်ပြီးတာနဲ့ဆာလောင်မိုးတိတ်စွာညှိညူပြီးဝင်လာတဲ့ကိုရင်တီတာလေကျင်းပြူးချောင်းနေတဲ့မျက်လုံးဆောင်ကကျောင်းဆောင်လေးကိုလက်ပတ်ကြည့်တယ်။ပြီးတော့တဆောင်တရားကိုရှောက်ပြီးတယ်။ကျောင်းဆောင်တော်မှာရှိတဲ့အမေသားတွေကိုမြင်တော့ကိုရင်တီတာဘာကိုမှပြီးမထားတော့ပဲတွက်လက်တဲ့ခြေလမ်းလေးနဲ့အဲ့ဒီစီကိုသွားကလှမ်းဆွဲဖို့ပြင်တယ်။ဟိတ်မောင်ဖို့မေတ္တာပါလို့တာလေတိတ်ဆိတ်နေတဲ့အချိန်မှာကပ္ပိယကြီးရဲ့ပုံကောင်းတန်တဲ့သူအားလုံးထံကတံမီးရောင်တွေကကိုရင်တိတာစီရောက်လာတယ်။ကိုရင်တိတာကတံမီးရောင်တွေနဲ့အော်တန်ကြောင့်ပြူးကြောင်တွေမြောင်းတွေနဲ့လဲကြည့်တယ်။သူ့ကိုရကြည့်နေတဲ့လူအုပ်ကြီးကိုမြင်တဲ့အခါကိုရင်တိတာရုတ်တရက်အာအင်သွားတယ်။နောက်ပြီးတော့အီးဆိုတဲ့မချီမဆန့်အော်တန်ကြီးပြုတ်ပြီးခောက်ခနဲ့ခွေလဲကျသွားတယ်။တုံနာတုမီဗန်နီတန်ကောတန်ကောအီမန်အာရမန်တန်ဃာတော်ရရဲ့အဘဇနီယကမဝါစာတွေရုပ်ပတ်တဲ့ဇနီးရဲ့တန်တွေကကျောင်းတက်ကြီးတစ်ခုလုံးကိုလွှမ်းရင်ထားတယ်။ဒမိမရှိတဲ့ကိုရင်တိတာရဲ့တောင်တင်းအေးဆက်နေတဲ့ခနာကိုကြီးကတော့လောက်ခလာခြင်းမရှိတော့ဘူး။ကပိယကြီးကတော့ကိုရင်တိတာရဲ့အလောင်းတစ်ပိမာဆရာတော်ရရုပ်ပတ်နေတဲ့တရားတန်ကိုနှလုံးသွင်းတယ်ပြေပြေအချိန်ကြာလာတဲ့မြ၊ကိုရင်တိတာရဲ့လောင်းစီကအပုံနဲ့ထွက်ပေါ်လာတယ်။မကြခင်ချိန်မှာတော့တရားတန်နဲ့ရုပ်ဖတ်တဲ့ဆဲမှုပြီးဆုံးသွားတယ်။ကိုရင်တိတာရဲ့လောင်းကိုချက်ချင်းပဲဝေးတချူလိုက်ပါတယ်။မောင်ပရိသတ်ကြီးမင်္ဂလာညချင်လေးပါခင်ဗျာ။ကျွန်တော်တို့ရဲ့မောင်ချင်လေးကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရာဒေါကဇလံတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရာဒေါကဇလံကတော့စာရေးတည်မှုကပိယလေးကျုပ်ဖို့ရင်ကျွန်တော်နဲ့တရေမော်ဆိုရဲပရာလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကျုပ်စီကိုပန်းညူရွာကကိုနေမထွန်းရောက်လာတယ်ကျုပ်ကိုလာရှာတာတဲ့ကျုပ်ကအိမ်မှာမရှိဘူးပြောလေတဲ့ကိုရောက်နေတာအဘကလူကြုံပါလိုက်လို့ကြပြားကြီးထုံဖြုတ်ပြီးအိမ်ကိုပြန်ခဲ့တယ်အိမ်ကိုရောက်တော့ကိုနေမထွန်းကအဘနဲ့ထိုင်ပြီးစကားပြောနေတာကျုပ်လည်းရောက်လာကြပြီလားလို့မေးလိုက်တော့မကြသေးဘူးကိုဆိုပြီးတော့ကျုပ်ကိုပြန်ပြေးတယ်ကိစ္စရှိလို့လားငါကြီးကျုပ်ကအဲ့လိုမွေးလိုက်တာကိုနေမင်းထုံးကကိစ္စရှိလိုက်တာမှကိစ္စကအကြီးကြီးကိုကြီးကဲဒါဆိုစုတန်းပါအောင်ဗျကျုပ်ကစကားလမ်းကြောင်းဖွင့်ပြလိုက်တယ်ကျုပ်ကစကားလမ်းကြောင်းခင်းပြလိုက်တော့ကိုနေမင်းထုံးကဒီလိုကိုကျွန်တော်တို့ရွာအနောက်ဘက်ကထိပ်ပင်တင်ကြီးမှာအသက်က50ကျော်လောက်ရှိမဲ့ရောင်တုံးကြီးနဲ့ဆရာကြီးတောင်နဲ့အသက်30ကျော်လူလက်ပိုင်းတယောက်ရောက်လာတယ်။ယောဂလူတွေကလည်းလူစိမ့်တွေဆိုတော့ဂျမီရဖတွေတွားရောက်ပြီးမေးကြတယ်။ခီးလုံနေလို့တင်းကြီးမှာခဏလေးနေဖို့ရတယ်။ဒါနဲ့ပဲလူကြီးတွေကဖုန်းကြီးเจ้าမှာတဲဖို့ပြောတယ်။အားနာတယ်လို့နဲ့တင်းကြီးကဇဲမှာပဲနေပြရစေဆိုပြီးတော့ခွင်တောင်းတယ်။ဒါကြောင့်ယောဂလူကြီးတွေလည်းသဘောတူပြလိုက်တယ်။နောက်နေ့မနေ့ရောက်တော့အဲ့လူနှစ်ယောက်လည်းမရှိတော့ပြင်မအေးမြအသက်30နှစ်ဆိုတဲ့မျိုးပုံကိုတူးသွားတယ်။အဲ့ဒါနဲ့လူကြီးတွေလည်းမိဘုံကိုလာရောက်ပြီးတော့ဆစ်ဆစ်ကြတဲ့အခါအယိုးစုတွေကဦးကောင်းကိုတခုပျောက်ဆုံးသွားတယ်။ဒီလိုနဲ့စုံစမ်းကြည့်တော့အနီးကဝင်းကတဲ့ရွာစိတ်အိမ်စုမကြီးကိုပင်ရောင်ဝင်ပြီးရွာလက်ပံတန်းရွာတွေကတင်းကြိုင်နေမှလည်းဒီလူတွေကမိဘုံတွေလိုက်ထုတ်ပြီးတော့ဦးကောင်းကိုနေလာယူနေတဲ့အောက်လန်းဆရာကြီးဦးပါဆန်တို့ဆရာတပည့်တွေတဲ့ဒီလူကြီးကတရေမော်ကျင့်စဉ်ကိုအောင်မြင်အောင်ကြည့်ပြီးတော့လူတွေကိုဒုက္ခပေးဖို့ကြံစည်နေတာတဲ့သူ့ရဲ့တရေမော်ကျင့်ကိုအောင်မြင်မှုအတွက်ဦးကောင်းကုန်တစ်ခုပဲကျန်တော့တာတဲ့ကျွန်တော်တို့စုံစမ်းရတဲ့တော့ဒေလူကကျွဲမင်းကုန်းရွာကတဏီရောတင်းကြီးကဦးကောင်းကုန်ကိုအတုံးပြုတ်ပြီးတော့
အဲ့ဒီတင်ချိန်မှာတညာတရေမော့အောင်မြောင်လွတ်တော်မာတဲ့အဲ့ဒီမိစာကြီးရဲ့ရုံမာတဲ့ခြင်းတွေကိုကျုပ်တို့တားရအောင်ဗျာကိုနေမင်းတို့ကအကြောင်းစုံကိုကျုပ်ကိုရှင်းပြတယ်ကျုပ်ကတော့အင်းတားတာကတားလို့ရတယ်အောက်လန်းဆရာကြီးရဲ့တရေမော့ကြောင့်ကိုကပိယကြီးဦးရှိမိုးစီကိုသွားမရအောင်ပဲကိုရန်တို့ရဲ့အကြောင်းကိုသိချသည်မှရင်ဆိုင်ရတာပိုပြီးလွယ်ကူမှာကျုပ်နဲ့တူကိုနေမင်းတို့လိုက်လာပြီးတော့ရောင်းချောင်းကကပိယကြီးဦးရွှေမိုးစီကိုတော့ကြရတယ်။ဟိုရောက်တော့ကပိယကြီးကအကရထုံးနေတာ။ကပိယကြီးကကျုပ်ဆိုလှုပ်ခဲတာပြော။ကျုပ်တို့ကိုမြင်မြင်ချင်းမှာပဲအာရဝန်တာနဲ့ဟာမောင်သိန်းတို့ပါလား။လာကြလေကွာ။ကျုပ်ကလည်းဟုတ်ကဲ့ကပိယကြီးလို့ပြောပြီးတော့ကိုပြည့်လေးပေါ်ထိုင်နေ။ကပိယကြီးကစကားဆားတယ်။မင်းတော်မလားကြာရွေးမောင်သိန်း။ဟုတ်တယ်ကပိယကြီးရဲ့ကျုပ်လည်းအခုတော့လေထဲမှာလှုပ်ရှုံနေလို့ဗျာ။ကပိယကြီးစီကိုမရောက်ဖြစ်တာသူကတော့ပန်းညွရွာကကိုနေမင်းထွန်းပါကျုံနဲ့ညီအကိုလိုခင်တာအခုလာတာကကပိယကြီးကိုမေးစရာရှိလို့ဗျမေးလေကွာအောင်မေးမှာလဲကပိယကြီးတရေမော်သွင်းနေဆိုတာသိလားကျုပ်စကားကိုကြားလာနဲ့ကပိယကြီးမျက်လုံးတွေကအာတင်းသွားတယ်ပြီးတော့မောင်သိမင်းကဒီကိစ္စကိုဘာလို့သိကြင်ရတာလဲကျုပ်ကလည်းကိုနေမင်းထုံးပြောပြတဲ့အကြောင်းတွေကိုကပိယကြီးကိုအတိုးချုပ်ပြီးတော့ပြောပြလိုက်တယ်။အဲဒီမှာပဲကပိယကြီးကကောင်းတင်းညင်းနဲ့ဒီလိုကမောင်သိတရေမော်သွင်းတာကတင်းချိုင်းတွေကအစိမ့်တွေတည်ထားတဲ့မိမတွေရဲ့ဥကောင်းကုန်တွေကိုစူးစီးပြီးတော့၆ပေတော့ရှိတယ်မှော့ကျွန်းထဲမှာမိမြုပ်ကားတယ်။အဲ့ဒီမြို့ကျွန်းထဲမှာမှော့သွင်းမဲ့သူကအကောင်းထဲမှာအစိမ့်တွေတည်ထားတဲ့မိန်းကလေးဥကောင်းကုန်တွေနဲ့တူဝင်ပြီးအိတ်နေရတယ်စီရလို့သူကတွင်းမမနေပြီးတော့စီတာတယ်စီတွင်းကနေကြက်ဖို့ကြက်မရဲ့လက်ချောင်းသေးကိုရစ်ပူစော်ပြီးတော့အခောင်းကြီးကိုပတ်ပြန်ပြီးမြေဖို့ရတယ်ဖို့ပြီးတာနဲ့ကတော်ဝဲကိုပြေးတယ်တင်းငယ်လေးကနှိမ့်ချုပ်တရေကြီးတွေရဲ့ဝိညာဉ်နဲ့အထက်ကအစိမ့်တရေမတွေရဲ့ဝိညာဉ်နဲ့ပေါင်းပြီးတော့မော်သွင်းတဲ့သူရဲ့ကိုယ်လေးကိုထည့်လိုက်တာတကယ်လို့အောင်မြင်သွားရင်သူ့ဖနှောင်းတစ်ချက်ပေါက်လိုက်ရုံနဲ့မြေကျူးနဲ့ကနေတရေမော်သွင်းထားတဲ့ကောင်ကတွင်းမမစုံခုံမရနိုင်ရမယ်ဒီလိုဆိုရင်တော့အောင်မြင်ပြီကျုပ်လည်းအစီရင်အောင်မြင်ရင်အကျိုးမြတ်ကဘာထုတ်ကြမှာလဲကပိယကြီးကိုမိလိုက်တော့ကပိယကြီးကဟာထူးခြားတာပေါ့မောင်သိန်းတရေမော်အောင်တာနဲ့တရေမော်အောင်ထားသူရဲ့အမိန့်ကိုတရေကြီးတွေမပြောနဲ့မဖဲဝါကိုနိုင်တော့လိုက်နိုင်ရတာဒါပေမဲ့လူတရားမှာတယောက်ဆိုတာအောင်ဖို့ခက်တယ်ဘာကြောင့်လဲဆိုတော့ကတော်ဘွဲကဖျောင်းနိုင်မကုန်ခင်အပီလုံးရတဲ့ပြင်လုံးနေနေဖျောင်းနိုင်ပြီးငိမ့်သွားရင်လေအထက်ကကောင်ကတည်ရင်တည်မတည်ရင်ယူတော့တည်းဒီကောင်နေအောင်သွားရင်တော့ခေါင်းရသားသမီးတွေကိုဘလောက်တောင်ဒုက္ခပေးမလဲမသိဘူး။ဟိုကျုပ်ကအဲ့လိုတော့အဖြစ်မခံဘူးဗျာ။ကပိယကြီးစကားကိုကျုပ်ကအတင်းမညင်းလို့တယ်။ဒီညကျုပ်တို့တွေကျွေးမင်းကုန်းရွာကတနီတော်တင်းချိုင်းကိုသွားပြီးတော့ဒီမိစ္ဆာကောင်တွေကိုတားမှာကပိယကြီးကပိယကြီးကမောင်သိမင်းအတွက်အန်ရဲ့အရန်ကြီးတယ်နော်။အိုးကပိယကြီးကလေဗျာကပိယကြီးလည်းသိရတာနဲ့တုပ်ကဒီလိုမျိုးကိစ္စတွေဆိုရင်စွန့်စားရတာကိုဝါသနာပါတယ်အေးပါမောင်သိမင်းလောက်ရကကောင်းပါတယ်ဒါပေမဲ့သတိတော်ကြည်ထားအောင်လန်းကောင်ကြီးကိုစိတ်ချပါကပိယကြီးအေးပါမင်းတင်ရသွားမယ်ဆိုရင်ငါမလိုက်နိုင်ပေမဲ့မင်းကိုပစ္စည်းလေးတစ်ခုငါလိုက်မယ်ဟုတ်ကဲ့ကပိယကြီးကပိယကြီးကအလိမြန်ကျောင်းမကိုတက်သွားတယ်ပြီးတော့ပစ္စည်းလေးတစ်ခုယူလာတယ်တုပ်ကြည့်လိုက်တော့တလမ်းမလောင်ရှိတဲ့စင်ယုံလေးထူးခြားတာကအယုတ်လေးကတက်ရှိစင်လေးလိုပဲအစွဲဒီနှမောင်းတွေမျက်လုံးတွေကအသက်ဝင်နေတယ်လို့ဒီကောင်လုံးကလည်းအနက်ပဲကပိယကြီးကမောင်သိဒါကကန္နာကြီးတက်တွေနဲ့ပြုတ်ထုတ်ထားတဲ့ရေစင်အနက်ကအွန်လိုင်းပညာရဲ့တော်တော်များများကိုနိုင်နေတယ်မင်းယူသွားအသုံးဝင်လိမ့်မယ်ကပိယကြီးကအဲ့လိုပြောပြီးကျုပ်ကိုပြေးတယ်ကျုပ်ကလည်းဟုတ်ကဲ့လို့ပြောပြီးတော့ကပိယကြီးကိုနှုတ်ဆက်ပြီးထွက်လာတယ်ကျုပ်လည်းအိမ်မှာရေမိုချိုထမင်းစားပြီးကိုနေမင်းထုံးနဲ့တူနွားလိုက်နဲ့ကျွဲမင်းကုန်းရွာကိုထွက်ခဲ့ကြတယ်။ကိုရောက်တော့ကျွဲမင်းကုန်းရွာကတကြီးအိမ်မှာတည့်ပြီးအကျိုးကြောင့်ပြောပြတယ်။ကျုပ်တို့တွေည9နာရီလောက်ကျုပ်ရဲ့ကိုနေမင်းထုံးရဲ့ကျွဲမင်းကုန်းရွာသား5-6ယောက်ရဲ့တနီရောတင်းချိုင်ဘက်ကိုထွက်လာတယ်။လူရဲသူရဲ့မတွေ့တယ်လို့ကိုကိုပင်ကြီးနာမှာကွဲပြီးတော့အချင်းတွေကိုစောင့်ကြည့်တာ။ခဏနေတော့နွားလေးတန်နေကြရတယ်။ကျုပ်ကြည့်လိုက်တော့အောက်လန်းဆရာကြီးဦးပါဆိုင်ကချောင်းတုံးကြီးနဲ့သူတပိနဲ့အတူအခောင်းကြီးတစ်လုံးကိုယူလာပြီးတော့တင်းကျိုင်းလေးကိုဝင်လာတယ်။သူတပိလှဲပေါ်ကနေ
အယိုးကောင်းတွေပြင်းနေတဲ့ပုံတလုံးကိုထမ်းယူနေတာမြေတူဖို့ပေါတူတွေခေါ်ပြားတွေလည်းပါတယ်ကတော့ဝဲကိုအုပ်ကူပေါ်တင်ပြီးတော့ပွဲရှိကရွှေချတာတဲ့အယိုးကောင်းဝင်ကြီးတခုပေါ်မှာစိတ်ဖြောင်းရံတိုင်းကိုထွန်းနေတပည့်ကြီးအောင်ကြီးငါတို့အစီရင်ကိုဖြည့်ဆည်းမဲ့ကောင်တွေတိတ်ငိမ့်တဲ့ကိုရောက်နေပြီအဲ့လိုပြောပြီးတော့သူ့အတန်ခတ်အောင်ကြီးနဲ့တဟားနေရှိတယ်ပြီးတော့ကျွတ်တို့ဘက်ကိုကြည့်ပြီးတော့မလောက်လေးမလောက်စားကောင်တည်ကြည့်နေပြီလားအခုထွက်ခဲ့စမ်းအောင်လန်းစီကြီးကအဲ့လိုခေါ်တော့ကျွတ်တို့တွေလည်းထွက်လာတယ်ကျုပ်ကအဲ့လိုမိတ်ဆာကောင်ကြီးခေါင်းရည်သားသမီးတွေကိုဒုက္ခပေးမဲ့ခမရအစီအနေကိုတားဖို့အတွက်ကျွတ်တို့ရောက်လာခဲ့တာပဲကျုပ်ကအဲ့လိုပြောလိုက်တော့အောင်လန်းစီကြီးကအိုးမင်းတို့တွေကများငါ့ကိုတားကျင်သေးလားစိန်ကလာကြီးရေဒီကောင်တွေကိုတေရွာကိုပို့လိုက်စမ်းကွာအဲ့လိုအမိန်ပေးလိုက်တာအဲ့လိုပြောတဲ့စကားဆုံးပါပဲဟုတ်ပါဗျာနေတဲ့တရေကြီးတာအရက်ကြီးကစိတ်ပြောင်းရှိတယ်အမွေးကဆုတ်ပွားနဲ့မဲမဲကောင်ကြီးကျတို့အရှိမရက်နေတာမျိုးလုံးကြီးကနေနေကြီးဗျတလုံးတလုံးကိုရေချိုးတဲ့ဖလားကွက်လောက်ရှိမယ်အဆွေကြီးကလည်းကောင်းနေတာတော့အရှိကိုတမိုက်လောက်ချွန်ထွန်းနေတာကိုလုံးကြီးကလည်းစပါးထဲတဲ့ပုတ်လောက်ရှိတယ်ဘိုင်အိုးကြီးကမိုးပြေတဲ့လောက်ရှိတာကျတို့စီကိုလာနေပြီဗျို့ကျုပ်လည်းအလှည့်မြန်မဲ့ကပ္ပိယကြီးပြေးလိုက်တဲ့ရေစင်အနက်ရုပ်လေးကိုယူပြီးတော့တရဏဂုံသုံးပါးကိုယူတယ်ပြီးတော့မြက်ခင်းမော့ကိုပြစ်ချလိုက်တာအယောင်တဝင်းလက်ပြီးတော့ဦးတော်ကျော်တော်ရှိတဲ့ဆင်းနှက်ကြီးဖြစ်သွားတယ်ကျုပ်ကြည့်နေတော့မှတရေကြီးစိန်ကလာကိုနှာမောင်းနဲ့ရစ်ပတ်ပြီးတော့တန်းနှင်းချလိုက်တာကျွတ်ကျွတ်ဆိုတဲ့တန်ကနားထဲကိုစိုးပြီးဝင်လာတယ်အောင်လန်းဆရာကြီးဥပစံကငိုတမ်းပါကြီးနဲ့ငါသားကြီးတွေပြီးငါအနှစ်နှစ်လလမွေးပြီးတော့ပြုစုမွေးလာတဲ့ငါသားကြီးတွေပြီးမင်းတို့တွေလည်းအသေးဆုံးနဲ့တေအောင်ကလုတ်ပြမယ်အဲ့လိုပြောပြီးတော့လက်ကြီးတွေကကြွေးကောက်လာတယ်လေဘင်းကလည်းအကြောကြီးတွေထောင်းထားလာပြီးတော့မျက်လုံးကြီးကပြူလာတယ်မျက်ဖြူကြီးတွေကလန်ပြီးတော့ကျွတ်တို့ဘက်ကိုကြည့်ပြီးပါးစပ်ဟားလိုက်တာအောင်မလီဗျာဖျားဖျားအောင်လန်းဆက်ကြီးဗျာကုန်းဒီလုံးလုံးရှိတဲ့အယောင်စုံလုံးတွေကတလက်လက်နဲ့ကျွတ်တို့ဘက်ကိုလှည့်မြန်ပဲလှုပ်ထုတ်တာအဲ့ဒီခါကပ္ပိယကြီးရေစင်းနဲ့ကအောင်လန်းဆက်တွေကိုပြေးခတ်လိုက်ပြီးတော့ပျောက်သွားတယ်ကျုပ်ကြည့်လိုက်တော့မြက်ခင်းမှာဆင်ရုပ်လေးဖြစ်သွားပြန်တယ်။အောင်လန်းဆရာကြီးကနောက်ထပ်ဆက်တွေကိုထပ်ထုတ်တာ။အဲ့ချိန်မှာပဲမထင်မှတ်တာတစ်ခုထားဖြစ်သွားတယ်။ဘုံဘုံဆိုတဲ့လဝါရိတ်တန်ကြီးကပြေလောင်စွာကြားလိုက်ရတယ်။ကျုပ်သေးချာကြည့်လိုက်တော့အောင်လန်းဆရာကြီးဥပဆိုင်ရတော့မှအရက်ကဆက်နှစ်ပြီလောက်ရှိတဲ့သပင်ဖားလာကြီးနဲ့တရေမကြီးကသူ့ရဲ့လဝါကြီးနဲ့အောင်လန်းဆရာကြီးကြောကုန်းကိုဆင်ရနေတာ။ဒါဆိုကျုပ်ပြေးလိုက်ပြီးဒါကတင်ညာရှင်မှာမဖဲဝါမဖေးဝါရိုက်နေတယ်ဆိုတော့ဥပဆိုင်ရဲ့ပါဇက်ထဲကနေသူတို့ထွက်လာတယ်ပြီးတော့သူတပြည့်အောင်ကြီးကိုလည်းအောင်ကြီးပြီးပြီးပြီးဆိုတဲ့တန်တန်ကြီးနဲ့အားကုန်အောင်ပြီးတော့စကြီးကြိုးကြပြီးတိတ်ဆုံးသွားတယ်အောင်ကြီးကလည်းဖက်နဲ့တောင်မပါဘူးလေတင်းနေနေကထွက်ပြေးသွားတယ်မဖေးဝါတယောက်လည်းအောင်လန်းဆရာကြီးတိတ်သွားမှပဲအုပ်ကူဒီဘောကနေတရေကြီးနဲ့ပျောက်ကွယ်သွားတယ်ကျွတ်တူလည်းအောင်လန်းဆရာကြီးကိုညာရင်းကြီးမဲ့မိတကြိုးပြီးတော့ကျွမ်းမင်းကုန်းရွာသူကြီးကိုနှုတ်ဆက်ခဲ့ပြီးကျုပ်နဲ့ကိုနေမထုံနဲ့ရွာကိုတူတူပြန်ခဲ့ကြတယ်။ညာရဲ့မောင်ကိုဖြုတ်ခွေးနေစေပြုတဲ့လာမင်းကြီးရဲ့လင်းအောင်ကအနီးတဲအိမ်လူတွေဖို့ဖြောင်းနိုင်ထုံမလို့လင်းထိန်လုံနေပါတယ်။အဲ့ဒီတဲအိမ်လေးမှာနေထိုင်တဲ့သူတွေကတော့လင်းမြာနှစ်ယောက်သူတို့ကကိုစိုးနဲ့နေမြာတို့ဖြစ်ကြတယ်။ကိုစိုးနဲ့နေမြာတို့ကလူစင်းရဲ့မိသားစုကစင်သက်လာသူတွေဖြစ်ပြီးအချက်မှာတော့စင်ရတာချမ်းသာတာမရှိတဲ့အတွက်သူတို့နဲ့ဥကအကြောင်းပါလာလို့ကျင်မော်တွေဖြစ်လာကြတယ်။ပိုးစိုးကဂျားလေးလုတ်ကိုကျူးကျူးဆက်ဆက်လောက်ခံသူလည်းဖြစ်ပြီးစားဝတ်နေရေးအတွက်မင်းကိုစူးစမ်းလောက်ခံနေ။အခုတော့သူတို့နှစ်ယောက်ပေါ်တဲ့ကိုယတနာတစ်ပါးလေးရောက်လာတာမှမလို့အရန်ကိုပြောနေကြတယ်။တစ်ချိန်လိုဖြစ်လာမယ့်ယတနာလေးအတွက်စားဝတ်နေရေးကိုရှားဝင်နေကနေအပေါငွေလဲစုဆောင်ခဲ့ခြင်းမနေ။နေမအိပ်သေးဘူးလားကွာမပေါ်မပါကြီးနဲ့အိတ်တော်လေးကွာအထဲမှာတတလီလာမိမိလေးလာမသိဘူးတွုံးနေရဲ့ကိုဟာဟုတ်လားအခုနားထောင်ကြည့်မယ်အာတတလီလာမိမိလေးလာမင်းတို့ကတွုံးနေကြတော့မိမိကအိတ်မရဘူးလေကွာကဲအပြင်ရောက်မှဖပင်နဲ့တူဆောင်မဟုတ်ဘူးလားအခုကလည်းတိုးပါစေသူတို့လည်းစော့ကြမှာပေါ့ဒီမာမိတခါတည်းပြောမယ်နော်အများကြီးအလိုမလိုက်ရဘူးနော်ကြာလာစုံမတင်တာစုံရမရမယ်ကဲပါအကူကအသေးပုံနေတာဘာမှန်းကိုမသိဘူး
ငါမိမကလက်အချိန်မနှက်ကန်းဆဆူအမြဲတမ်းခလေးလိုပဲအထက်ကရတနာလေးနဲ့တူတူပြိုင်ဆိုးချင်နေတာလားပြောဟောအခုနော်ပေါ့ရှာရှာပြောပြီအကောင်းပြောမှုနားထောင်အောင်ကဲအမိန်တော်မြတ်တိုင်းမှာတက်ခင်မှာခလေးလေးမွေးပြီးတာနဲ့နည်းနည်းချသွားရင်နှင်းမှာအလုတ်ထွက်လုံးမယ်ရတနာလေးရဲ့ရှိရအတွက်နှင်းတို့လူစင်းရဲ့အဖြစ်မခံနိုင်ဘူးကိုကိုလည်းအဲ့ဒါကိုတွေးထားပါတယ်ကွာအကောင်းဆုံးပါကွာအရင်ကားထပ်ပို့ပြီးတော့ကြိုးစားရမယ်အင်းမာအနေပါအောင်နေပါအောင်ခလေးလေးမွေးလာရင်အကူကိုနှင်းကမချစ်တော့ဘူးလားဖြစ်အဲ့ဒါအကူကလည်းသာသမီရလာပြီလေခလေးကိုပို့ပြီးဦးစားပေးရမယ်ပြေကြတာတကူကတော့ယရနာလေးကိုနှင်းနာကနေမခွဲမခွာပြုစုဆောင်ရှောက်မှာမိခင်မြတ်တာကဘာနဲ့မှနှိုင်းစာမရဘူးလေဟင်ခလေးကိုတော့မနာလို့ဖြစ်လာပြီဇနီးမောင်နဲ့တကူကရှေ့ရီးအတွက်တွေ့တော်ရင်လည်းဟာတာလေးတွေပြောကြဆိုကြနဲ့လိုက်ရအောင်မှာပျော်ရွှင်ကြည်နူပြီးတော့ပျော်ရွှင်နေကြတယ်နေပါဦးပြောဖို့မိနေတာပြောလည်နေပါများလေနှင်းလေနှင်းတို့နေတာဈေးဘူးတဲ့ကနေပတ်စံအနေငယ်လေးတွေစတာတာအခုဆိုအတော်ရနေပြီဘာလို့ဖို့လဲတိလားတိတာပေါ့ကွာအကိုတို့နောက်နေမိုးမကြခင်အိမ်ပြေမှုမဟုတ်လားမဟုတ်ဘူးအဲ့ဒါတည်းပို့ပြီးအရေးကြီးတယ်ဟောငောင်မိမကလှုပ်ဝက်ချက်တွေပါနေနဲ့ပြောလေဒီလိုကိုနှင်းရဲ့ခလေးလေးအရွယ်ရောက်ရင်ရဟန်းပေါင်အတွင်းတုတ်သိမှုအတွက်ရဟန်းကန်ရှင်ပြုလုပ်မယ်ဟေးကိုစုတယောက်သူ့ရဲ့မိမကိုတအံ့တော်ကြည့်မိတယ်။ဘာကြည့်တာလဲကိုကလည်းမပြောဘူးလား။သားလေးဆိုရင်နှင်းအရန်ပြောမှာအကိုကတပိတ်ကိုလွဲနှင်းကတင်ကန်းကိုကင်ပြီးတော့အလှူတကာကြီးနဲ့အလှူတကာမကြီး။သားလေးကမြင်ပေါ်မှာဟိုပြောရင်းနဲ့တောင်အတော်လေးကိုပီတိဖြစ်ရတယ်ကို။မိမတယောက်သူ့မယောက်ျားကိုပြောပြနေတာအားရပါရပဲ။မိခင်တယောက်ရဲ့ရင်းနှီးမြစ်တာတွေကိုအတိုင်းအဆမရှိဖော်ပြနေတယ်။အပြောလုံးပြီးတော့ဝန်တာမြေရီပါစီစဉ်လို့နေပါလေနင်းရဲ့အဲ့လောက်တော့မလားအကူနင်းကိုပါရမီထပ်ပြီးတော့ဖြည့်ပေးပါမယ်စိတ်ချပါနော်ဒီလိုနဲ့ပဲလားရည်ရက်တွေလေးလေးပြောင်းလာတယ်မြနင်းမြကုံဝင်လေအရင်ပိုင်းကိုရောက်လာတယ်အာမိမအဆင်ပြေရလားတကူဖြစ်တာနဲ့ပြောတော့နင်းမိုးကျင်လာတာမသိဘူးနော်အာနားတယ်မေးကြီးခဏလေးဆောင်မိမအကူလက်တဲ့တော်အေးကိုတော့ခေါ်လိုက်မယ်ခဏလေးပဲအာမင်းမြန်တော့ခေါ်ဒီမှာနာလို့တည်တော့မယ်ဦးစုတယောက်လက်တဲ့တော်အေးအိမ်ကိုချက်ချင်းမဲ့ပြေးတော့ခေါ်တယ်တော်အေးကြီးတော်အေးဟဲ့ကိုစုဘာလို့အဲ့လောက်တော့အော်ခေါ်နေရတာလဲကျုံမင်းမပိုင်းနာလို့ဗျာအမြန်လေးလိုက်ခက်ပြပါဗျာအော်ကြီးအခုပဲလိုက်ခင်မယ်ကိုအမေကြီးကဲပါဦးနာလိုက်တာသမီးနှင်းမြညစ်တာအရနာလိုက်တာအမေစက်ပြီးမညစ်နိုင်တော့ဘူးနှင်းမြရေအတင်းထားဆက်ပါကြိုးစားပြီးညစ်သမီးအတော့မွေးပြီတော့မွေးပြီယောက်ျားလေးတော့ယောက်ျားလေးတော့ဤတကယ်ပြောတာလားဗျာကျုပ်ဝမ်းသာလို့ဘလို့နေရမှန်းတော့မသိတော့ဘူးဗျာနေမြဟဲ့နေမြဘလို့ဖြစ်တာလဲနေမြကမျက်လုံးတော့မပိတ်နိုင်မင်းနဲ့မီးတို့နဲ့မှပဲစုံပါတော့ခဲ့တယ်ဟဲ့ကိုစိုးရေကိုစိုးနေမိမကိုလာကြည့်ပါဦးဟဲ့ခေါ်လို့မရတော့ဘူးဗျာကျုံမိမကိုခေါ်လို့မရတော့ဘူးဟုတ်လားကိုစိုးတယောက်အိမ်မို့ကမန်းကရန်ပြစ်တက်သွားတယ်မိမနှင်းမြကိုခေါ်နေရလေကွာထားကြည့်ပါအောင်ကွာမိမအကူကိုမစားနဲ့ကွာအကူကိုဒီလိုကြီးမနောက်ပါနဲ့ကွာမိမနှင်းမြကိုစိုးမိမအသက်မရှိတော့ဘူးတော်လဲစိတ်မကောင်းပါဘူးကွာဟာဗျာဟာကွာကန်တရားကြီးကရက်ဆက်လာကြည့်လားဟမ်ကိုစိုးတယောက်ရင်ခွေးပက်လက်နဲ့အော်ဟင်းကိုကြည့်တယ်ရက်ွက်ကလည်းဒီကိစ္စကိုတီးသွားကြတာမလို့အတူပါအတွက်စီစဉ်နေရှိတာတွေစီစဉ်ပေးနေကြတယ်။ကိုစုတယောက်မိမနာကနေမခွာ။သူမိမပါလေးကိုပို့ပြီးတော့နင်းမင်းပြောတော့အကူကအလှတကားကြီးလို့နင်းကအလှအမှားကြီးလုပ်မယ်ဆိုအကူမင်းတိတ်လို့ချင်းနဲ့ตาလေးမွေးတယ်ကွာ။ကိုတို့ตาဖားနှစ်ယောက်ကိုစိတ်ချလက်ချထားခဲ့ပြီလား။အကူဘလို့ဖြေရမှာလဲကွာ။ပြောပါဦးနင်းမင်းထားပြောပါအောင်ကွာ။ခလီตาလေးမငိုပါနဲ့ကွာ။မင်းကိုချောသိပ်ပြီမဲ့မင်းမရှိတော့ဘူးကွာနေမငိုစမ်းပါနဲ့ကွာကိုစိုးမင်းငုံနေပြီကွာအနာယူပါဦးကိုကြီးတလာကျွန်တော်တို့အတွက်ဘယ်ရာကများဘာတွေထပ်ပြီးလုံနေသေးလို့လဲဒီအရက်တောင်းနေလို့တတ်တာနေတာဗျအဲ့ဒါရောသိလားဟုတ်ပါပြီကွာဒါပေမဲ့နှက်ပြန်အာသူဘချမဲ့ရက်လေကွာမင်းအနာယူတင်နေမဟုတ်လားကျွန်တော်မိမနာကနေ
မင်းမမခွာဘူးဗျာမခွာဘူးဗျာအကုန်လုံးကလေဒီပြက်ကိုကြည့်ပြီးတော့ငုံမိတဲ့သူကငိုဝမ်းနေသူကဝမ်းနေနေဖြစ်နေကြတယ်ဒီလိုနဲ့တိတ်ဆိတ်ငြိမ်တက်နေတဲ့အချိန်မှာဆက်စုံငယ်ငယ်ဦးလာတဲ့ခွေးတွေတန်းကြောင့်အာတုပအိမ်မှာရှိတဲ့ရွာသူရွာသားတွေတချို့လည်းအနေငယ်လန့်သွားကြတယ်ကိုရီကအာတုပအိမ်ရှိမှာရက်ပြီးဦးနေကြတာရုတ်တရက်ဆိုသလိုကိုဆိုးရဲ့သားလေးကိုထိထားတဲ့ပကတ်ကတဖြည်းဖြည်းရွေးချလာတယ်အလုံးကမဆက်အဟောင်းသားနဲ့ပဲဘာသမ်းမတော်မထွက်နိုင်ဘူးခဏကြာတော့ခွေးဥတန်တွေကရက်တက်လို့သွားတယ်ကိုဆိုးကမိုးပြီးတော့သူ့မိမလောင်ဝေးမှာအိပ်ပေါ်နေတယ်မိမကြီးနှင်းမြငါ့ကိုမထားခဲ့ပါနဲ့ကွာဒူဝေးဝေးဆိုတဲ့ကြီးစီထူထန်တဲ့တူကိုဆိုးရဲ့ဝမ်းနေပနေနဲ့အောင်းအိမ်ငိုယုံနေတဲ့တန်းမင်းမရှိရင်ငါဘယ်လိုနေရမှာလဲ။တားလေးနဲ့ငါကိုဘာလို့ထားခဲ့ရတာလဲကွာ။မင်းမတော်ပါနဲ့။ကျုံမင်းမကိုခေါ်မတော်ကြပါနဲ့ဗျာ။စိတ်ကိုထိတ်မှကိုဆိုးငါတို့ရဲ့အတော်လေးကိုစိတ်မကောင်းဖြစ်နေရတယ်။အခုလက်ပြတခါတည်းခွဲမှမလို့မင်းစိတ်ကိုရှော့ထားကွာ။အလန်းကိုမြင်မချခင်လက်ပြခွဲဖို့အတွက်ပြင်ဆင်ကြတယ်။လက်ပြခွဲမှမလို့လူတွေကလည်းအုံခဲနေတယ်။လက်ပြခွဲတဲ့နေရာမှာတိတဲ့တက်တဲ့လူကိုခေါ်ထားရတယ်။ချင်းဝင်ဟိုဘက်ဒီဘက်မှာခလေးအင်ကြီးလေးနဲ့နှင်းမြအင်ကြီးကိုထိုက်ထားခဲ့တယ်။နှင်းမြကြီးနှင်းမြလက်ပြခွဲတော့မှမလို့ရောက်ရရက်ကနေအမြန်ဆုံးလာခဲ့ပါ။အဲ့လိုခေါ်လိုက်တဲ့ဒီဘက်နဲ့ချင်းဝင်ရှာဟိုဘက်ဒီဘက်လှုပ်ရှားနေတယ်။အာသူဘလိုက်ပို့တဲ့လူတွေကလည်းတို့ကြီးကြီးကိုစိတ်ဝင်စားနေကြည့်နေကြတယ်။ကဲမင်းဘသူလက်ထဲမှာစိတ်ချစွာထားခဲ့မှလဲ။မင်းသားလေးကိုမင်းရဲ့ယောက်ျားစီမှာထားခဲ့မှလား။ထားခဲ့မယ်ဆိုရင်တော့ချင်းဝင်ရှာကိုခလေးအင်ကြီးဘက်ကိုအသာလေးလှည့်လိုက်ပါသူစမ်းမှုပဲသူမယောက်ျားစီမှာတော့စိတ်မချတဲ့သဘောကိုပြနေခဲ့တယ်။ချင်းဝင်ရှာကလုံးဝငြိမ်းအားလုံးကအံ့ဩကြည့်နေတယ်။မိမမင်းကသားလေးကိုငါစီမှာတော့စိတ်မချဘူးလား။ငါသားလေးကိုငါဆောင်းချောင်းနေမှာလေကွာ။မင်းအဲ့လိုမလုပ်ပါနဲ့ကွာ။ချင်းဝင်ရှာကလုံးဝကိုမထူကြဘူး။ကောင်းပြီလေ။မင်းယောက်ျားစီမှာစိတ်မချဘူးဆိုရင်မင်းရဲ့အမျိုးလေးစီမှာထားမလား။ထားမယ်ဆိုချင်းဝင်လေးကိုအလေးသာဒါလေးအချိန်ဝင်ကဥပ္ပတ္တိပဲလှုပ်ရှားနေတော့အချိန်မှာအာသုဘလာပိုးတဲ့လူတယောက်ကိုဝင်ရောက်ပူကတ်တယ်မပြေးဘူးငါကလေးကိုဘသူ့ကိုမှမပြေးနိုင်ဘူးငါသားလေးကိုငါပဲကြည့်ဆိုင်မှာမင်းနဲ့မင်းသားလေးကဘွားချသွားပြီလေအဲ့ဒါရောမင်းသိလားကျမကလေးနဲ့ကျမမခွဲနိုင်ဘူးကျမဘသူ့ကိုမှမပြေးနိုင်ဘူးမိမတယောက်ဒေါသတကြီးနဲ့ပြောဆိုတယ်မိချဖို့ကလည်းနီးကပ်လာပြီမလို့ဘလို့မှပြုတ်လို့မရဘူးအချိန်မှာတရဏဂုံတင်မဲ့တန်ဃာတော်တွေရောက်ရှိလာတယ်တန်ဃာတော်တွေရဲ့မှာဝါရင်ကျောင်းနိုင်ဆရာတော်ကြီးတပါးလည်းပါလာတယ်ကျောင်းနိုင်ဆရာတော်ကြီးကဒီကိစ္စကိုသိရှိပြီးတဲ့နောက်လက်ပြခွေတဲ့နေရာကိုရောက်လာတယ်အခမကြီးနှင်းမြမပူလောင်လုံးဘူးလားအဲ့ဒီတောင်နှင်းမြကမော့ကြည့်တယ်ဒကမကြီးသားလေးကခုမှလူစားဖြစ်တာဘဝတွေလည်းချနေပြီဘာလို့များဆက်ပြီးတော့ไล่ขึ้นนี่ล่ะแหละตะกะมาจีตะบี้တော့มาตาလေးကိုဘလို့မှစိတ်မချဘူးဖေ။အိုဆိုးကအခုလို့တောက်စားနေတော့ခလေးကို तू ဘလို့များဆောင်းရှောက်มาလဲဖေ။ပြီးတော့တပီးတော့มาလဲตาလေးကိုမခွန်နိုင်ပါဘူးဖေ။တပီးတော့มาตาလေးကိုတပီးတော့มาပြန်ယူပြစီ။နေမတရားပြောဆိုပြီးရှုံ့ဝချငိုချတယ်။အေးဒါဆိုရင်တော့ตะกะมาจีကိုတခုပြောမယ်။ตะกะมาจีရဲ့ตาလေးကိုဖုံဖုံကိုပြနိုင်မလားเจ้าเนี่ยพ่อนี่ไอ้สกาจ้ะนี่เหมียเดียวเหงียงตัวเลยพ่อมงอ่ะตะกะมาจีตาลิโกลูกองตูกองพี่อ๋อเล่มมายินจีอ๋อตองเต็งซ้อมมาพี่รอพยาธิเตียไอ้มาเว้ยยันปองอตวินโกตุ๊ดเต็งไปมาบาพ่อมงกรีไปบาเลยไอ้เฉยมาเชิงกุนชากะคลีบักโกโทตัวดาเฉจิเมเชิงกุนชากโกถุชาเลยだใบแม้ลงอ่ะไม่อยากวูคลีบักโกเว้ยโทตัวนี่ดาအဲ့တော့မိချပါညာလုပ်ခဲ့တယ်။တင်းကြီးမှာတရဏဂုံတီးပြီးတော့ရေစက်ချအမြောက်ဝေခဲ့တယ်။မနှိမ့်မြနိုင်တကွာအားလုံးကြာကြသမျှအမြအမြအမြယူတော်မူကြပါကုန်တော့။ဓာတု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 သုံးကြိမ်ခေါ်ပြီးတော့နေမြရေမင်းစိတ်ချလက်ချသာသွားပါကွာ။မင်းကငါ့ကိုအရက်တောက်တာမကြိုက်ဘူး။ငါဒီနေ့ကစပြီးတော့မတောက်တော့ပါဘူးကွာ။အလုံးနဲ့ကြည်ကွဲစရာဖြစ်ပြတွေကြည့်ပြီးတော့ပြင်မစင်နိုင်လ
လူတိုင်းကိုယ်စီမျက်ရည်တွေတွဲခေါ်ပြီးအတိတ်အိမ်ကိုပြန်သွားကြတယ်။